အလုံးမဲမင်္ဂလာပါရေ30 Photoshop အခမဲ့သင်တန်းလေးကနေအားလုံးကိုပြန်လဲကြိုဆိုပါရစေကျွန်တော်တော့တည်စားဖြစ်ပါတယ် ဒီနေ့မှာတော့ကျွန်တော်တို့က Photoshop ထဲက Dodge and Burn technique လေးတို့ကျွန်တော်လေ့လာသွားမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဟာလာကျွန်တော်တို့ရိုက်ထားတဲ့ဓာတ်ပုံတွေကိုတစ်ခါတလေကြာလို့ရှိရင်ကျွန်တော် lighting ကိုစိတ်ကြိုက်မရတဲ့အခါလေးတွေရှိတယ်။အဲ့အခါကြာလို့ရှိရင်ကျွန်တော်တို့က Photoshop ထဲမှာအလင်းပေါ်ပြင်ချင်ရတာဖြစ်ပါတယ်။ဥပမာကျွန်တော်တို့ဒီ outdoor scene နေဆိုလို့ရှိရင်ပုံဆိုးတဲ့ outdoor ဆိုလို့ရှိရင်ကျွန်တော်တို့ကဟာလာရှုခင်းပုံတို့ landscape တို့ဒါတွေဆိုလို့ရှိရင်ကျွန်တော်တို့ကဘလုံနည်းနဲ့မှ lighting setup လုပ်လို့မရဘူး။အဲ့အခါကြာလို့ရှိရင်ကျွန်တော်တို့က Photoshop တည e e no. ်းပြန်ရောက်တဲ့ချိန်မှာကျွန်တော်တို့လိုချင်တဲ့ lighting ကိုကျွန်တော်တို့ကပြန်ပြီးတော့မှချိန်ရတာဖြစ်တယ်။အဲ့ချိန်เนี่ย technique တွေကတော့အများကြီးရှိတယ်။ဒါပေမဲ့အဲ့အแท้မှာ Photoshop တည်းက dodge and burn ကိုကျွန်တော်တို့ကဟိုမသိလို့မရဘူး။ပြီးတော့ဒီ dodge and burn technique လေးယူရလဲကျွန်တော်တို့ဓာတ်ပုံကိုပုံပြီးကြွားလာအောင်ပုံပြီးတော့မှ 3D ပုံပြီးပေါ်လာအောင်ပေါ့နော်။ကျွန်တော်တို့ဒီ technique လေးကဟိုလုတ်ပေးတာဖြစ်ပါတယ်လို့။ဒါကြောင့်မို့ဒီ technique လေးကိုအလုံးကိုဝင်မြှအကျင်တယ်။ကဲဟုတ်ပြီ။ဒါဆိုရင်ကျွန်တော်တို့ရဲ့ Photoshop ကိုသွားရအောင်။ D16 01ပု 16, ံလ bon ေးကိုကျွန်တော်တို့ double click နှိပ်တာပဲဖြစ်ဖြစ် damage လို့ရှိရင်ကျွန်တော်ဒီလိုမျိုးဆွဲထည့်လိုက်တာဖြစ်ဖြစ်ဖြစ်ကျွန်တော်လှုပ်လိုက်လို့ရတာဖြစ်ပါလေ။ဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာဆိုရင်ကျွန်တော်တို့ကဟာလာရေတခွန်နဲ့ရှုကင်းပုံတပုံလေးကိုကျွန်တော်ဆားတွဲရမယ်။အဲ့တော့ဒီရှုကင်းပုံမှာဆိုရင်ကျွန်တော်တို့ဟာဒီပုံကိုတော့ကျွန်တော် data pixabay ဆိုတော့ကျွန်တော် online free stock photo တဲ့အနေနဲ့ကျွန်တော်ယူထားတာဖြစ်တဲ့ ကျွန်တော်ယုံကြည်ပါတယ်ဒီပုံဆိုရင်ဓာတ်ပုံဆရာကသူတွားရက်တဲ့ချိန်မှလဲတာအလင်းကိုသူစိတ်ကြိုက်သူရလာမှာမဟုတ်ဘူးဒါမှမဟုတ်သူဒါလေးကိုပြန်ချိန်နှားမယ်လို့တော့ကျွန်တော်ဟိုယုံကြည်ပါတယ်အဲ့တော့ဒီလိုပဲကျွန်တော်တို့ကဥပမာကိုကိုတိုင်တွားရက်ခဲ့တာပဲဖြစ်ဖြစ်ပေါ့နော်ဒီကန်ဂျီတို့ဘာတို့အမျိုးမျိုးပုံတွေရှိမယ်အဲ့ခါကျရင်ကျွန်တော်တို့က dodge and burn လေးနဲ့ကျွန်တော်တို့ကပြန်ပြီး retouch လုပ်မယ်ဆိုရင်ကျွန်တော်တို့ပုံလေးကကြွလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောခဲ့သလိုပဲဆရာရအောင်အဲ့တော့ dodge and burn ဒီသက္ကလောဘယ်ရောက်လာတာလဲဆိုတော့ကျွန်တော်တို့က Photoshop ထဲမှာကျွန်တော်ဘယ်ဘက်မှာကျွန်တော် tool set တွေထဲမှာကျွန်တော်ပြောခဲ့ဘူးပြီး။အဲ့တော့ဒီ tool လေးဟာ dodge ဆိုတဲ့ tool လေးရှိတာဖြစ်ပါတယ်။ tool သကလုံးလေးကတော့ dodge ဆိုတဲ့အတိုင်းမဲ့သူက o နဲ့ tool shortcut ရှိတယ်။ ပြီးတော့သူကဘာလို့ပြရလဲဆိုတော့ဒီ Dodge ရဲ့လှုပ်ဆောင်ပုံကဘာလဲဆိုတော့သူဒီကျွန်တော်တို့အလင်းထည့်တာဖြစ်ပါတယ် Dodge ဆိုတော့ကျွန်တော်တို့ကဟိုတကူးတကူးကိုကျွန်တော်တို့ကဘယ်လိုပြောမလဲဟို wedding shot လို့ပြောတော့နော်ဒီလိုမျိုး Dodge လှုပ်လိုက်တဲ့စက္ကလုံယူထားတာဖြစ်တယ်အဲ့တော့တနည်းအား ማ ကျွန်တော်ကဥပမာ Dodge လေးကိုရွေးပြီးတဲ့အချိန်မှာကျွန်တော်ကဟာလာဒီ Dodge လေးရွေးပြီးတဲ့ကျွန်တော်ကျွန်တော်ရဲ့ဒီ exposure ကိုကျွန်တော်အစုံလीတင်ထားလိုက်မယ်ကျွန်တော်ကဒါအလုံကိုကျွန်တော်ဥပမာပြချင်လို့ဖြစ်တယ်ကျွန်တော် highlight ကိုရွေးထားလိုက်မယ် အဲ့တော့ပြီးတဲ့အချိန်မှာကျွန်တော်က dodge တဘောတည်း ਆ ပါလဲဆိုကျွန်တော်တနည်းအားမကျွန်တော်ဆပီး brush လေးနဲ့ကျွန်တော်ရဲ့ layer မှာဒီလိုမျိုးလေးပုတ်လိုက်တာနဲ့ tudy ကျွန်တော်ရဲ့ရှိတဲ့အရာကို tudy ပို့ပြီးတော့မှဟုတ်လားလင်းပေးတယ်ပြောမစိုးခြင်းအရာဝတ်တစ်ခုကိုကျွန်တော် lighting ပြင်းပြင်းနဲ့ထိုးလိုက်တယ်လို့ပဲအဲ့ပုံစံပဲအခုဒီမှာဆိုကျွန်တော်တစ်ရွက် layer တစ်ပင် layer ဒီမှာထူလာပြီတော့ဒါတစ်ချက်ပဲ brush လေးကိုကျွန်တော်ဆွဲတာဖြစ်တယ်နောက်ထပ်တစ်ချက်ထပ်ဆွဲတယ်နောက်ထပ်တစ်ချက်ထပ်ဆွဲတယ်ဒါဆိုလို့ရှိရင်ကျွန်တော်ကဒါ dodge လုပ်နေတာဖြစ်ပါ အဲ့တော့ဒါဒီ dodge ရေလှုပ်ဆောင်မှုဖြစ်တယ်အဲ့တော့ကျွန်တော်ပုံပါဆိုရင်ဒီနားလေးကိုပဲကွတ်ပြီးတော့မှကျွန်တော်ဓာတ်ပုံရိုက်လာမယ်ဆိုလို့ရှိရင်ဘလိုနီးနေမှဒီမှာအလင်းထည့်လို့ရမှာမဟုတ်ဘူး။ဟောဒါဆိုရင်ကျွန်တော်က dodge နဲ့ဒီမှာဒီပုံလေးတွေကိုကျွန်တော်စာထည့်ပြတာဖြစ်ပါအဲ့လို့အဲဒီမှာဆိုရင်ကျွန်တော်ထည့်ကြည့်မယ်။ဒါဒီ dodge လှုပ်ဆောင်မှုဖြစ်တယ်ဓာတ်ပုံတစ်ပုံမှာကျွန်တော်တို့လှိုတဲ့နေရာလေးတွေလိုအလင်းလိုက်ထည့်တာဖြစ်ပါတယ်။ဒါမဲ့ dodge ပြီးလို့ရှိရင်ကျွန်တော်တို့ကဟာလာ dodge နဲ့ဒုဒွေနောက်တာဗားရှိလဲဆိုတော့ကျွန်တော်တို့ဒီမှာ bun ဆိုတာရှိတယ်အဲ့တော့ bun 2ဆိုလို့ရှိရင်ကျွန်တော်တို့က bun က dodge ပြောင်းပြန်ဖြစ်တယ်တัวဘာလောက်တာလဲဆိုတော့ကျွန်တော်တို့ရဲ့ bun ကို share လုပ်ယူထားမှာဟုတ်လား exposure တရားယူထားမှာအဲ့တော့ကျွန်တော်တို့ရဲ့ဒီအမှောင်ရှိတဲ့နေရာတွေအားလုံးကိုတူတော့ပိုပြီးတော့မှမှာဆိုတွေ့လားမဲပြီးတော့မှတူတာဒါမျိုးဖြစ်သွားတာဖြစ်ပါတယ်။အော်ဒါဆိုရင်ဒီမှာဆိုရင်မဲသွားတယ်။ဒါတော့ကျွန်တော်ဥမှပြကျင်လို့ဘာလောက်တာလဲဆိုတော့ပြကျင်လို့ဒါဒီမှာတွေ့လားဒါဆိုရင်ကျွန်တော်တို့ပုံလေးဒီမှာတူတာ မဲပြီးတော့မှကွက်လာဖြစ်ပါတယ်လို့။ကဲဟုတ်ပြီ dodge နဲ့ ban ကဘာလဲဆိုတော့တိပြီ။ဒါဆိုရင်ကျွန်တော်ဒီပုံလေးကိုဒီ technique လေးသုံးပြီးကျွန်တော်ဆပြီးလုတ်ကြည့်အောင်။အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဆပြီးတော့မှဒီပုံကိုလှောလှောစင်မှကျွန်တော် reverb ပြန်လုပ်လိုက်မယ်။ဟုတ်ပြီ။ဒါဆိုရင် dodge နဲ့ ban နဲ့ technique နဲ့ဒီပုံကိုလုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟာလာ ဒီဇိုင်နာတွေရဲ့အဓိကအကောင်းဆုံးမှာရှိတာကတော့ကျွန်တော် technique တွေကအများကြီးရှိတာဖြစ်တယ် Photoshop ထဲမှာအခုဒီနေ့ကျွန်တော်ဒီ dodge နဲ့ burn ကိုကျွန်တော် technique အမျိုးမျိုးနဲ့ပြသွားမှာဖြစ်တယ်နံပါတ်၁ technique ကတော့ဒီနေ့ဒီ Photoshop ကပေးထားတဲ့ဒီ dodge tool လေးကိုသုံးပြီးတော့မှဆလုပ်မှာဖြစ်တယ်အဲ့တော့ dodge tool ကိုကျွန်တော်ရွေးပြီးပြဆိုလို့ရှိရင်ကျွန်တော်အပေါ်မှာဆ တူရဲ့တူးလေးနဲ့ဆက်ဆက်နေဒီအပေါ်က option ဘားလေးမှာပါရှိမလဲဆိုတော့ကျွန်တော် brush ကိုအကြည့်သေးလို့လို့ရရတဲ့ဟာရှိမယ်ပြီးလို့ချင်းကျွန်တော် hardness ဆိုတော့ကျွန်တော် brush ကို1လို့လို့လာဒါဆိုရင်ကျွန်တော်ဒီမှာလာဆွဲလိုက်မယ်ဆိုတော့ brush ရကလုံးမတုံးတုံးကြီးနဲ့ဖြစ်နေမယ်တကယ်လို့ကျွန်တော်ကဝါမယ်ဆိုရင်ဒီနားလေးမှာ brush layer ဝါဝါလေးဖြစ်မယ်အဲ့လိုလုံးမလာဒါဟုတ်ကျွန်တော်မလို့ခြင်းဘူးဆိုရင်ကျွန်တော် control order z နဲ့ကျွန်တော်ပြန်သွာလိုက်မယ်ပြီးလို့ရှိရင်ဟာလာ control order z ပြန်သွာမယ်ပြီးလို့ရှိရင်ကျွန်တော်တို့က ဟုတ်လားတကယ်လို့ဒါကပြီးပြီပြီးလို့ချင်းဒီပဲ brush icon လေးကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ကကျွန်တော်တို့ရွေးတဲ့ brush ရဲ့ spacing ကိုကျွန်တော်ချိန်လို့ရတယ်ဒီမှာတော့ကျွန်တော် mouse သုံးတဲ့အတွက်ကျွန်တော်ဂျံတဲ့နေရာတွေမှာတော့အများကြီးကျွန်တော်တွုံးလို့မြောက် transfer ကိုကျွန်တော်ဟုတ်လားဒီမှာမချစ်ထားတော့ transfer ကိုလည်းကျွန်တော်ဒီနားလေးအမှန်ချစ်ဒီအားလုံးဖောက်ထားလိုက်မယ်ဘာဖြစ်လို့လဲဆိုကျွန်တော်ကဒါဟုတ်လားဒီ Wacom tablet တွေပါတယ်ကျွန်တော်မသုံးတဲ့အတွက်အများကြီးတော့လှုပ်ရှားမှုရှိဘူး spacing ကိုကျွန်တော် အဲ့လာနောက်ဆုံးဂိတ်ဆုံး one မှာပဲထားမယ် hardness ကိုလည်းကျွန်တော် zero မှာပဲထားလိုက်မယ် size ရောအလုံးသေးတဲ့တိုင်း brush size ကိုကျွန်တော်တို့အကြီးသေးလောက်ဝင်လို့ရှိရင်ကျွန်တော်တို့ keybo ကနေကျွန်တော် open brokenness ဆိုပြီးជីလာမယ် close brokenness ဆိုရင် brush layer သေးသွားမယ်ဟုတ်ပြီဒါဆိုရင်ဒီဘက်ဒီဘက်베나 layer brush icon လေးကိုကျွန်တော်သိပြီပြီးတော့ highlight အဲ့တော့ dodge tool လေးကိုရွေးပြီးတဲ့ချိန်မှာကျွန်တော်တို့ဒီမှာ highlight ဆိုတာရှိတယ် mid tone ဆိုတာရှိမယ်ပြီးလို့ရှင် shadow ဆိုတာရှိမယ် အဲ့တော့ကျွန်တော်ဒီ dodge ဖြစ်တဲ့အတွက်ကျွန်တော် shadow ကိုတော့မသုံးတဲ့တေးကြတယ်အဲ့ကျွန်တော်ဘာကိုသုံးမလဲဆို mid tone ရယ် highlight ရယ်ကိုကျွန်တော်သုံးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာတော့ကျွန်တော် video လည်းနည်းနည်းခြုံကျင်တဲ့အတွက်မြန်မြန်ဆန်ဆန်ပဲကျွန်တော် highlight ကနေပဲကျွန်တော်စပြသွားမယ်အဲ့တော့ exposure exposure ကတော့ကျွန်တော်က data gain ဆုံးတင်ထားမှာဆိုတော့အလုံတည့်တဲ့အတိုင်းပဲလုံဝအောင်ကိုတိတိတတ်တာရှင်ရှင်လေးဖြစ်သွားမယ်ဒါပေမဲ့ကျွန်တော်က exposure ကိုအားလုံးကို recommend ပေးတာတော့ကျွန်တော်တို့ဟာလာကျွန်တော်တို့၁၀လောက်ကနေကျွန်တော်စပြီးဟာလာ အို exposure ကိုရှော့ပြီးမှကျွန်တော်စပြီးလုပ်ကြည့်အောင်နောက်တစ်ခုဒါဆိုရင်ကျွန်တော်ဘေးနားကိုပဲချစ်ချစ်အဲ့လောက်ကြီးတော့မသိတောင်ဒါတော့သိတာသေးတယ်ကျွန်တော်ထင်နေ exposure ကိုကျွန်တော်နံပါတ်5လောက်ထားကြည့်လိုက်အောင်5ဆိုရင်ကျွန်တော်သိတာအောင်လားအဲ5ဆိုရင်တိတ်လို့မသိဒါတော့သိတာသေးတယ်ဒါဆိုရင်ကျွန်တော်တို့က highlight မှာ9တော့သိတာသေးတယ်ဆိုရင်ကျွန်တော်တို့က mid tone ချလိုက်မယ် mid tone ချလိုက်မယ်ဆိုကျွန်တော်9အတိုင်းပြန်ချစ်ချင်အောင်အဲဒါဆိုရင်အဲ့လောက်ကြီးမသိတာတော့ဖြစ်ပါလေအဲ့တော့ dodge tool လေးဒီဘက်ဘေးနားမှာရှိတဲ့ protect tone ဆိုတာရှိတယ် protect တုံးသားတော့ကြွပါလဲဆိုကျွန်တော်တရားလေးကိုအမှန်ချဖြောက်လိုက်မယ်ဆို protect တုံးကဘာလဲဆိုဥမာပေါ့နော်ကျွန်တော် exposetion tin line tin line လိုက်မယ်ဆိုရင် protect တုံးကိုကျွန်တော်အမှန်ချမလုတ်ထားဘူးဆိုတော့ကြွပါပြစ်သွားမယ်ဆိုချစ်လိုက်တာနဲ့တူဒီအဖြူရောင်ဖြစ်သွားတယ်ဥမာကျွန်တော်ဒီမှာ highlight highlight ဆိုချစ်လိုက်တာနဲ့တူဒီဘာပြစ်သွားမှာလဲအဖြူရောင်ဖြစ်သွားတာဖြစ်ပါလေအဖြူရောင်ဖြစ်သွားပြီဆိုတော့ဒါဆိုရင်ကျွန်တော်လိုချင်တဲ့အရာမဟုတ်ဘူးဒါဆိုရင်ကျွန်တော်ကဘာလိုချင်လဲဆိုဒီမှာ protect tone ကိုရွေးထားမှာဆိုရင်ကျွန်တော်ချစ်လိုက်တာနဲ့တူတူ ਔਰ ကျွန်တော်တို့ရေအောင်ကတောက်ပြီးထွက်လာအောင်ကျွန်တော်လိုချင်တာဖြစ်ပါတယ်။ဒါဟာတချို့နေရာတွေမှာကိုလိုချင်တဲ့ဓာတ်ပုံပုံမှာမူတီဘီမှာဒါလေးကိုကျွန်တော်ပြောင်းလိုရတာဖြစ်ပါတယ်။ခဲဟုတ်ပြီဒါဆိုရင်ကျွန်တော် protect tone ကိုကျွန်တော်အမှန်ကျစ်ချထားမယ်။ပြီးလို့ချင်းကျွန်တော် exposure မှာကျွန်တော်ပြောခဲ့သလိုပဲကျွန်တော်ကဒီနေရာမှာကျွန်တော်နံပါတ်5လောက်ပဲကျွန်တော်ထားထားမယ်။ပြီးလို့ချင်း highlight ကိုကျွန်တော်ရွေးထားမယ်။ဟုတ်ပြီဒါဆိုရင်ဒီနေရာတွေအလုံးကျွန်တော်မလို့ကျင်ဘူးဆိုရင်ကျွန်တော် file ထဲက ပြန်ကောကျွန်တော်ပြန်သွေးလိုက်လို့ရတာဖြစ်ပါတယ်လို့။ကဲဟုတ်ပြီ။ဒါဆိုရင်ဒီပုံလေးရပြီဆိုရင်ကျွန်တော်ကဒီနေရာမှာနောက်ထပ်ဒီကျွန်တော်အမြဲတမ်းပြောသူလို့ပဲ Photoshop မှာကျွန်တော်ဒီဇိုင်းနားရတဲ့အတွက်တစ်ခုခုလှုပ်ပြီးတော့မှမလှုပ်ချင်တော့ဘူးပြန်သွေးချင်တယ်ဆိုကျွန်တော်တို့ကလှုပ်ချင်လို့ရအောင်ကျွန်တော်ဒီနေရာမှာနံပါတ်1ချက်ဒီ layer လေးကို click တစ်ချက်နှိပ်ပြီးကျွန်တော်ဒီနား new document ပုံစံ icon လေးကိုဒီနားမှာဆွဲပြီးထောက်လိုက်မှဆိုရင်နောက်ထပ် layer တစ်ခုကူးလိုက်တာဖြစ်ပါတယ်လို့။ဒါဆိုရင်ကျွန်တော်တို့ရဲ့အောက်ခံ layer ကိုကျွန်တော်မျက်လုံးမိတ်ထားလိုက်မယ်။ ད་ඩි ကျွန်တော်အလုံလုံးမဲ့ layer ဒီ layer ဖြစ်ပါတယ်လို့ဒါဆိုရင်ကျွန်တော်တို့ကဟလာဒီမှာကျွန်တော်က d o d g e .လို့မှကျွန်တော်ရေးထားလိုက်မယ်. dodge ပြလို့ရှိရင်ဒါက photoshop တဲ့က default dodge နဲ့ကျွန်တော်လုံပြမဲ့ပုံပြတဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်ဆပြီးတော့မှ dodge layer နဲ့ကျွန်တော်ဘယ်နာကိုဆအလင်းပေးမလဲဆိုတော့ဒီဓာတ်ပုံမှာကျွန်တော်တို့ကဘယ်နာမှာလင်းတယ်ဘယ်နာမှာမှောင်တယ်လဲဆိုတော့ကျွန်တော်ဘယ်ကနေကြည့်လို့ရအောင် အဲ vezes, euh, Entonces, ့တော့အမောင်းအလင်းကိုကြီးဖို့ဆိုရင်ကျွန်တော်တို့ကဒီဘက်လေယာ panel လေးရဲ့ဘေးနားမှာ channel ဆိုတာရှိတာပြတ်ပါတယ်အဲ့တော့ channel လေးကိုကျွန်တော် click တစ်ချက်နှိပ်လိုက်မယ်ဆိုရင် channel ထဲမှာ तू က RGB ပေါင်းထားတဲ့ channel တစ်ခုရှိမယ်ပြီးရင် red ဆိုတဲ့ red ကြီးပဲပြတဲ့ channel တစ်ခုရှိမယ် green ဆိုတဲ့ green ကြီးပဲပြတဲ့ channel တစ်ခုရှိမယ်ပြီးရင် blue ဆိုတဲ့ blue တွေနဲ့ပတ်တတ်တဲ့သုံးနေပါတဲ့ channel တစ်ခုရှိမယ်ဒါဆိုရင်ဒီနေရာမှာကျွန်တော်လာကြည့်မယ်ဆိုရင်ဘေးနားမှာလင်းနေဘေးနားမှာမှောင်နေဆိုတော့ကျွန်တော်ရေဘူးအပြင်ကျွန်တော်ခတ်မှန်လို့ရတာဖြစ်ပါတယ် tejare ကျွန်တော်တို့ကဒီမှာကတော့ဒီပုံကတော့ကျွန်တော်တို့ကဒါဟဲ့လားဓာတ်ပုံကိုကဟိုဓာတ်ပုံရိုက်နေပြီဆိုကိုယ်ကတိမာပဲဒါဆိုတော့အလင်းရှိတဲ့နေရာလေးတွေမှာကျွန်တော်ဒီရေလေးတွေနှာမအလင်းရှိမယ်ပြီးရင်ဒီနှာရေအိုင်နှာလေးမှာလည်းကျွန်တော်အလင်းရှိမယ်ပြီးရင်ကျွန်တော်တစ်ပင်တချို့နေရာလေးတွေမှာအလင်းရှိမှာဖြစ်ပါတယ်ပြီးလို့ချင်းဒီနှာနှံရံလေးတွေမှာလည်းအလင်းရှိမှာဖြစ်တယ်အဲ့တော့အဲ့ဒါလေးတွေကျွန်တော်ဆပြီးတော့မှာအလင်းလေးဆတဲ့ကြည်အောင်အဲ့တော့ဒီမှာကျွန်တော်လေးအရမှာထောက်ထားမယ် highlight ရွေးထားမယ် dodge tool လေးကိုရွေးလိုက်မယ်ပြီးလို့ချင်းကျွန်တော်ရဲ့ highlight ယူရမယ်ဒီမှာ5%ယူပြီးပြီဆိုတော့ကျွန်တော်စပြီးတော့မှကျွန်တော်လိုချင်တဲ့အလင်းလေးစတဲ့အောင်အဲ့တော့ကျွန်တော်တင်တယ်ဒီနားရေဟာလာဒီရေလေးတွေမှာကျွန်တော်တို့ရေလေးနားလေးမှာကွက်ပြီးတော့မှအလင်းလေးစတဲ့အောင်ဒါတော့မှဒီမှာဆိုကျွန်တော်အရန်များနေကျွန်တော်တင်တယ်မစ်တုံးကိုပဲယူလိုက်မယ်5%ယူထားမယ်ဟုတ်ပြီဒါဆိုဒီနားလေးမှာကျွန်တော်စပြီးထည့်ကြည့်အောင်အဲဒါဆိုရင်ဒီနားလေးတွေမှာရေလေးနားလေးတွေမှာကျွန်တော်ကစပြီးတော့မှကျွန်တော် highlight စပေးနေပြီဖြစ်ပါတယ်ဒါဒီလုံးဝဒါဒီဟာလာကျွန်တော်တို့ရဲ့ ยีจะလာတဲ့နေရာလေးတွေမှာကျွန်တော် highlight ဆာထည့်နေတာဖြစ်ပါတယ်အဲတော့ကျွန်တော်ပြင်ကြလာတော့ရေဆိုလာတော့ဒါကျွန်တော်တို့ဟာလာအလင်းပြန်တဲ့နေရာလေးတွေဖြစ်တဲ့အတွက်ဒီနေရာမှာတွေအလုံးကတော့ဖြူမှမှန်တယ်ဒါပေမဲ့ကျွန်တော်တတ်နိုင်ဆုံးစူးစမ်းပြီးမှလင်းတဲ့နေရာမှာပို့ပြီးလင်းအောင်လုပ်မယ်မှောင်တဲ့နေရာမှာပို့ပြီးမှောင်အောင်လုပ်မယ်ဒါဒီ dodge and burn ရဲ့ technique ဖြစ်ပါတယ်ဒါဆိုဒီနှာလေးတွေမှာကျွန်တော်ဟာလာဒီနှာလေးတွေကိုတတိထားပြီးမှကိုကဒါကို လုံးရင်လုံးရင်နဲ့ကွာတာခြွမ်းကျင်လာမှာဖြစ်ပါတယ်လို့ဒီနားလေးတွေမှာဆိုရင်အလင်းများတယ်ဒါဆိုရင်ကျွန်တော်ဒီနားလေးတွေမှာအလင်းလိုက်ထည့်မယ်အဲဒီနားမှာဆိုရင်ကျွန်တော်တို့အလင်းလေးတွေရှိမယ်ဒီနားမှာလည်းအလင်းလေးတွေရှိမယ်အဲ့တော့ brush ကတော့ကျွန်တော်တို့ကအကြည်သေးလုတ်လို့ရအောင်ဒီမှာအလုံးကြီးမှာဟာလားတစ်ခါတည်းနဲ့ပုတ်လိုက်လို့တော့ရတယ်ဒါမှမဒီကတော့ကျွန်တော်လုံးဝဟာလားအာမပေဘူးအဲ့တော့ဆိတ်ရှိရှိနဲ့ဒါလေးတွေကိုကျွန်တော်တို့ဒီ technique လေးကိုဒီနားလေးမှာပဲကျွန်တော်ဟာလားလင်းတဲ့နေရာလေးမှာကျိုးဆိုင်မှာကျွန်တော်အလင်းလေးလိုက်ထည့်အောင်ဒါမှပုံက လင်းတဲ့နေရာမှာလင်းပြီးမှာ၊မှောင်တဲ့နေရာမှာမှောင်မှာကျွန်တော်ရဲ့ပုံလေးကကြွလာမှာဖြစ်ပါတယ်လို့ဟုတ်ပြီကျွန်တော်ဒီချုံနေရာလေးဒီနားလေးမှာလည်းရှိမယ်။အဲ့တော့ဒီနားလေးမှာလည်းကျွန်တော်ရဲ့အလင်းမောင်ရှိမှာဖြစ်ပါတယ်လို့ဟုတ်ပြီကျွန်တော်တို့ဒီနားလေးမှာလည်းဆက်ပြီးထဲရအောင်။ဟုတ်ပြီဒီမှာလည်းကျွန်တော်ထဲမှာဖြစ်တယ်။အဲ့တော့ဒီဘက်ဘေးမှာလည်းကျွန်တော်ဆက်ပြီးထည့်ွားရအောင်။အဲ့တော့ဒီမှာလည်းကျွန်တော်ရဲ့အလင်းရှိမှာဖြစ်ပါတယ်လို့အင်းဒီနားလေးမှာလည်းကျွန်တော်ရှိမှာဖြစ်တယ်။ဒီနားမှာလည်း อ๋อだそのอย่างทีนี้ยีเล่จะจะละได้ดังมั้ยไอ้เนี่ยมาแล้วเราเราอลินขึ้นมาเออบรัชก็เราตะคอกปุ๊ดไล่ในเฉยมาเราอลินตะคอกยาไปเซเคนอดุติยะเฉยปุ๊ดไล่ในเฉยมาตูสิปีในญามาปูบี้တော့มาตูก็ลิ้นลาตาผิดไปด่าดิดอเจลงส่องมาผิดไปปุ๊ดเล่ๆตูก็ผี่เล่ๆตูก็บาลเลยปูบี้ลิ้นลาเล่ๆผิดတယ်อ่ะดิเราเราฮล่ะดอเจ လောက်ဆောင်ဖို့ဖြစ်တယ်တကောက်ပို့လိုက်လို့ရှိရင်ကျွန်တော်တို့ကတချို့နေရာလေးတွေမှာလင်းလာမယ်ကိုကဒီနားမှာပို့ပြီးလင်းကျင်တယ်ဆိုတော့တစ်ချက်တစ်ချက်ကျွန်တော်ဖြီးဖြီးဖြီးဆွဲလိုက်တာ ਨੇ ဒါဒီ Dodge ကပို့ပြီးလုတ်ပေးမှဖြစ်ပါဒီနေရာမှာဆိုကျွန်တော်တိနေပို့ပြီးတော့မှာလင်းလေးထဲရအောင်အော်ဒါဆိုရင်ကျွန်တော်နေရာမှာအလင်းလေးတွေပို့ထဲလိုက်တာဖြစ်တယ်ဒီနားမှာဆိုကျွန်တော်နည်းနည်းလေးပဲထဲလိုက်မယ်ပြီးတော့ဒီနားလေးတွေမှာကျွန်တော်နည်းနည်းလိုက်ထည့်မယ်ဒါဒီအလင်းရှိတဲ့နေရာလေးဖြစ်ပါလေခေဟုတ်ပြီဒီနားမှာလည်းကျွန်တော်အလင်းလေးကိုကျွန်တော်ဒီနားလေးမှာထဲလိုက်မယ်ပြီးချင်းဒီဘက်မှာလည်းကျွန်တော်ဒီလိုမျိုးပုံစံပဲဟာလာဒီနားလေးတွေက ဒီကြောက်ဆောင်နေရဖြစ်တဲ့အဲဒီမှာကြောက်ဆောင်တချို့နေရာလေးတွေမှာအလင်းပြန်တာဟုတ်လားကျွန်တော်တို့တည်းအလင်းပြန်တဲ့နေရာလေးတွေမှာအလင်းနေအလုံးလိုက်ထဲမှာဖြစ်ပါတယ်လို့ဒီနားလေးတွေမှာတော့အလင်းမပါတဲ့တော့ကျွန်တော်အလင်းမထဲတော့ဘူးဒါမှကျွန်တော်ပုံလေးอ่ะပို့ပြီးကြွားလာမှာဖြစ်တယ်။ဒါဆိုရင်ကျွန်တော်မျက်နှာမှာလုံးမလဲဒီနားလေးတွေနည်းနည်းလေးကျွန်တော်ထည့်ရအောင်ရေကတော့တေးကြတယ်ရေနေရာမှာတော့ကျွန်တော်အလုံးဆွဲချလိုက်လို့တော့ရတာဖြစ်တယ်။ဒါမှအတက်နိုင်ဆုံးကျွန်တော်တို့ဟုတ်လားကိုကဒါကိုရဲ့ဓာတ်ပုံကို หละกูว่าลงว่าอตีชาอล้นหมองแท้ปุ๋ยส่วนโหลชินเนาะดาเฉยเนเน่ปี้อ่ะมาဖြစ်ပါတယ်လို့ကျွန်တော်ဒါဒီနေ့มาတော့တော့เทคนิคတွေအားလုံးကိုကျွန်တော်ပြောခြင်းနေအတွက်ကျွန်တော်မြင်မြင်ဆန်းဆန်းပဲဟောလားအနိမ့်ဆက်ဆုံးကိုကျွန်တော်လုတ်ပြต่อมาဖြစ်တယ်အဲ့တော့ဒီနားလေးတွေမှာလည်းကျွန်တော်เย ली လို့ကျွန်တော်เทလိုက်ပါတယ်ဟုတ်ပြီဒါဆိုလို့ရှင်ဒါဆိုလို့ရှင်တော့ကျွန်တော်တို့ကအလင်းဟဟုတ်လားရှိတင်းနေเยน้ํามาအလင်းရှိတီးတဲ့နေရာလေးကိုကျွန်တော်တို့ကဒီမှာပုံပြီးတော့มาအလင်းแทထားဖြစ်ပါတယ်ဒီပုံမှာလည်းကျွန်တော်เนเน่ထည့်မယ်အဲ့တော့ဒီเยไอน้ํามาလည်း ကျွန်တော်ဒီနားလေးတွေမှာကျွန်တော်နည်းနည်းလိထည့်ရအောင်ကိုကပိုလင်းမဲ့ထင်းတဲ့နေယာမှာတော့နှစ်ချက်သုံးချက်ဆွဲပေါ့ဒါမဲ့သိပ်မလင်းမှုလို့ထင်းတဲ့နေယာမှာတော့တစ်ချက်ပဲဆွဲလိုက်ပေါ့ဒါဆိုလို့ချင်းဒီမှာကျွန်တော်တစ်ချက်ပဲဆွဲလိုက်တယ်ဒီနေယာမှာလည်းကျွန်တော် brush ကိုတစ်ချက်ပဲဆွဲလိုက်တယ်ဒီဘက်မှာလည်းကျွန်တော် brush ကိုတစ်ချက်ပဲဆွဲလိုက်တာပြတ်ပါတယ်လို့ ဒီမှာအချက်ပဲဆွဲလိုက်မယ်။ဟုတ်ပြီ။ဒါဆိုရေနေရာမှာကျွန်တော်ရပြီ။ဒီနားမှာဆိုလင်းနဲ့တော့ကျွန်တော်နှစ်ချက်သုံးချက်လောက်ကျွန်တော်ဆွဲမယ်တစ်ချက်နှစ်ချက်အောင်ဒါဒီနားလေးမှာကျွန်တော်တစ်ချက်တော့ပုတ်လိုက်တာဖြစ်တယ်။ဟောဒီနိုင်ရံမှာဆိုတော့အတူတူပဲကျွန်တော်တစ်ချက်ဆွဲလိုက်မယ်။လင်းလာပြီ။နောက်တော့ဒီနားလေးတွေမှာဆိုရင်ကျွန်တော်နှစ်ချက်သုံးချက်လောက်ဟောလင်းမယ်လို့ပုတ်တင်တဲ့နေရာမှာတော့ကျွန်တော်တို့ကပိုပြီးတော့မှ brush ကိုနှစ်ချောင်းသုံးချောင်းလောက်ဆွဲလိုက်တာဖြစ်ပါတယ်လို့။ဒါဒီဘက်မှာဆိုရင်တော့ကျွန်တော်ဟာလာ။ဟာဒီဘက်ဘေးမှာတော့တစ်ချက်စီပဲကျွန်တော်ဆွဲသွာလိုက်မယ်။ဒါဆိုလို့ရှိရင်ဒါ ပူပြီးတော့မှကျွန်တော်ຫນငံမှာအလင်းကလာပြီးတော့မှ reflect ဖြစ်တဲ့ပုံစံလေးကျွန်တော်ပြနေမှာဖြစ်ပါတယ်လို့ခင်ဗျဒီနားမှာလည်းကျွန်တော်တို့ရဲ့ຫນငံမှာဒီကြောက်ဆောင်လေးဒီမှာဆိုရင်ကျွန်တော်ဒီလိုပုံစံပဲကျွန်တော်တို့ကဒီမှာအလင်းလေးလိုက်ထည့်မယ်အဲ့တော့ဒီနားလေးမှာလည်းနည်းနည်းပွားရှိမယ်ပြင်ဒီနားမှာနည်းနည်းပုံပြီးထည့်မယ်ဟုတ်ပြီကျွန်တော်ဒီနားလေးမှာဆိုရင်ပုံပြီးတော့မှအလင်းရှိနေတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီနားပုံတဲ့ဒီရေဒဂုဏးရပြင်အဲ့တော့အောက်ကရေမှာလည်းကျွန်တော်အလင်းနည်းနည်းလိုက်ထည့်အောင် အဲ့တော့အောက်ကရေမှလည်းအောက်ကရေကတော့အစေးအောင်ဖြစ်နေခိစားမရှိဘူးကျွန်တော်ဒီနားမှာကိုတင်တဲ့နေကျွန်တော်တို့ဒီနားလေးတွေမှာဆားပြီးတော့มาကျွန်တော်ဒီနားလေးတွေတို့ရှောက်အာလင်းလင်းနည်းနည်းထည့်မယ်ပြီးရင်ကျွန်တော်ဒီနားလေးတွေမှာအလင်းလေးတွေရှိနေမှာဖြစ်ပါတယ်ဒီနားလေးမှာလည်းအလင်းရှိမယ်ပြီးရင်ကျွန်တော်တို့ရေကတော့ဒါမျက်နှာပြင်ဆိုရင်တချို့နေရာမှာရေကအလင်းပြန်နေဖြစ်ပါတယ်အဲ့တော့တချို့နေရာလေးမှာကျွန်တော်တစ်ချက်ပဲပုတ်လိုက်မယ်ဒီနားလေးတွေမှာကျွန်တော်တစ်ချက်ပုတ်လိုက်မယ်ကျွန်တော်တို့က dot ဆိုတဲ့တဘောတရားကသူက လင်းတဲ့နေရာလေးဒီမှာသူကပိုလင်းတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကပို့လိုက်တဲ့အခါမှာကျွန်တော်သေကြတယ်မှောင်တဲ့နေရာမှာဒီ dodge ကြီးလုံးဝအလုပ်မလုပ်ဘူးအဲ့တော့ကျွန်တော်ပို့လိုက်တယ်ဒါပေမဲ့လင်းအလင်းအားရှိတဲ့နေရာမှာပြောမယ်ဆိုရင်တော့ကျွန်တော်တို့ gray tone နဲ့ဆိုရင်ဒါအမဲနဲ့အဖြူနဲ့ရှိတဲ့နေရာမှာအဲ့တော့အမဲရှိတဲ့နေရာမှာလုံးမလုပ်ဘူးအဖြူရှိတဲ့နေရာမှာသူဒီအလုပ်လောက်တောင်ဖြစ်ပါတယ်အော်ဒါဆိုရင်ကျွန်တော်တို့ကအမဲရှိတဲ့နေရာမှာလုံးဒီမှာဆိုကျွန်တော် dodge block ပဲလုပ်လို့ဒီမှာဘာမှ effect မဖြစ်ဘူးဒီနားလေးတွေကအမဲနေရာမှာသူအလုပ်မလုပ်ဘူးဖြစ်ပါတယ်လို့အဲ့တော့ရေနေရာမှာလည်းကျွန်တော်ရပြီ ကျွန်တော်ဒီနားလေးမှာနည်းနည်းဆွဲလိုက်မယ်ဒီဘက်နေမှာလည်းကျွန်တော်တို့နည်းနည်းဆွဲလိုက်မယ်ဟုတ်ပြီဒါဆိုရင်ရေနေရာမှာလည်းကျွန်တော်တို့ဟာလာအလင်းပြန်တဲ့ effect လေးညည်းနေရပြီကျွန်တော်တကယ်ချင်းနေရတော့အချိန်ရှိမှာဆိုလို့ချင်းဒါလေးတွေကိုစိတ်ရှိရှိနဲ့ကိုကလှုပ်လေလေးကိုရဲ့ဓာတ်ပုံတွေရပို့ပြီးတော့မှဟာလာတကယ် 3D ပုံစံကြွလာမှာဖြစ်ပါတယ်လို့ဒါတွေကတော့ဒါ retouch တမားရတွက်ဆိုရင်အချိန်ပေးပြီးလှုပ်ရမယ်အလုပ်ဖြစ်ပါတယ်လို့ကဲဟုတ်ပြီဒါဆိုလို့ချင်းကျွန်တော်တီးပြီဒါဆို dodge နဲ့ကျွန်တော်ဒီနားလေးရပြီဒီဘက် ကျွန်တော်အတ္တပင်လေးတွေမှာကျွန်တော်ဒီလိုပဲပြန်ထည့်လိုက်အောင်။အော်တ္တပင်လေးတွေမှာကျွန်တော် dodge နဲ့ဒီလိုလိုက်ထည့်လိုက်မယ်။ဟုတ်ပြီဒါဆိုတ္တပင်လေးတွေမှာလဲကျွန်တော်ဒီမှာလိုလိုကူကူပဲဒါ Photoshop က default ပေးထားတဲ့ dodge tool ကိုသုံးပြီးတော့မှကျွန်တော်ကဒီမှာကိုအလင်းလိုချင်တဲ့နေရာလေးတွေမှာကျွန်တော်အလင်းလေးလိုက်ထည့်နေတာဖြစ်ပါတယ်။ဒီဘက်တ္တပင်လေးနေရာမှာကျွန်တော်နည်းနည်းထည့်မယ်ဒီမှာလည်းနည်းနည်းထည့်မယ်။ပြီးရင်ဒီဘက်နှာလေးမှာလဲသူကအလင်းရှိမှဖြစ်တဲ့အတွက်တေချာတော့ကျွန်တော်တို့ကဟာလာ ဒီတိပ်ပင်အနီအောင်ရှိတဲ့နေရာတွေမှာတော့ပုတ်လင်းမှာဖြစ်ပါတယ်။အဲ့တော့ဒီနားလေးတွေမှာကွပ်ပြီးတော့အလင်းလေးနည်းနည်းပြန်ထည့်လိုက်မယ်။ဟုတ်ပြီ။ဒါဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်ရဲ့ပုံမှာဟာလာအလင်းအမောင်ကျွန်တော်နည်းနည်းထည့်ပြီးပြထည့်ပြီးဆိုတော့ဒီနားလေးတွေမှာလည်းကျွန်တော်နည်းနည်းလိုက်ထည့်မယ်။အဲ့တော့ဒီအထိတ်လေးတွေမှာလည်းကျွန်တော်ရှိမယ့်နေရာပြည့်တဲ့အတွက်တိပ်ပင်အထိတ်လေးတွေမှာကျွန်တော်နည်းနည်းလေးလိုက်ထည့်လိုက်မယ်။ကဲဟုတ်ပြီ။ဒါဆိုလို့ရှိရင်ကျွန်တော်ထည့်တဲ့ကျွန်တော်ရဲ့ပုံမှာအလင်းလိုတဲ့နေရာတွေမှာကျွန်တော်အလင်းထည့်ပြီးထည့်ပြီးဆိုလို့ရှိရင်ကျွန်တော်တို့က door เฉียงๆเปลี่ยนเป็นบันตูเอ้ออํามองเปลี่ยนแท้อ่ะมาဖြစ်ပါ။อํามองแท้มั้ยဆိုလို့ရှိရင်ကျွန်တော်တို့ဒီบันตูလေးကိုကျွန်တော်ย้วยလိုက်มั้ยย้วยပြီบันตูมาแล้วอดุๆပဲကျွန်တော် brush ကိုကျွန်တော်ရဲ့ harness ကိုကျွန်တော်ย้วยလို့ရတာဖြစ်တယ်။ ပြ si ha, si rei, uno, ha, ago, na, a, ီးလို့ချင်းကျွန်တော်တို့ရဲ့အဟလာ shadow mid tone shift မယ်ကျွန်တော်ဒီမှာလဲ mid tone ကိုပဲရွေးထားလိုက်မယ်ပြီးလို့ချင်းဒီမှာ exposure ကိုလည်းကျွန်တော်တို့30ပဲထားထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာခုနပျိုးခဲ့သလိုပဲ product tone ကိုကျွန်တော်ရွေးထားလိုက်မှဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုရင်ကျွန်တော်အမောင်ရှိတဲ့နေရာမှာကျွန်တော် band tool နဲ့လိုက်ထည့်အောင်အဲ့တော့ဒီမှာဆိုအမောင်လိုက်ထည့်ပြီးဒီနားမှာအောက်ခြေလေးတွေမှာတည်ထားတယ်ဒါအရိပ်ကျတဲ့နေရာလေးတွေမှာကျွန်တော်တို့ band tool နဲ့ကျွန်တော်ထပ်ဆွဲမယ် ပိုအရေးကြမ်းတဲ့နေရာတော့ကျွန်တော်နှစ်ချက်လောက်တော့ဆွဲလိုက်မှာပေါ့နော်ဒါဆိုရင်ပိုပြီးမဲတော့ဖြစ်တယ်ဒီဘေးဘေးမှာလည်းဒါဒီနားလေးတွေမှာလည်းဒါမှောင်နေပြီးဒီနားလေးတွေမှာလည်းကျွန်တော်တို့ကနည်းနည်းလေးမှောင်နေတဲ့နေရာမှာအမှောင်လေးေကျွန်တော်နည်းနည်းလေးလိုက်ထည့်လိုက်မှာဖြစ်ပါတယ်လို့ဒီနေရာမှာလည်းကျွန်တော်တို့ကအမှောင်နေတဲ့နေရာမှာအမှောင်ဒီလိုပုံစံကျွန်တော်လိုက်ထည့်မယ်ရေမှာလည်းအတူတူပဲဒီမှာဆိုရင်တစ်ပင်တချို့နေရာမှာနည်းနည်းလေးအမှောင်လိုက်ထည့်မယ်ပြီးရင်ဒီဘက်အပေါ်မှာလည်းနည်းနည်းလေးတချို့နေရာလေးမှာကျွန်တော်အမှောင်နည်းနည်းလိုက်ထည့်မယ်ဒါတော့ကိုယ့်ရဲ့ဟိုဘယ်လိုပြောမလဲ လုံးရင်းကရင်နဲ့ဒါလေးတွေကကျွန်တော်တို့ကြွန့်ကျင်လာမှာဖြစ်ပါတယ်လို့ချက်ချင်းကြီးကတော့ကျွန်တော်တို့အားလုံးကိုဘယ်နာဘလို့ထည့်ရမှာသိမှာမို့ဒါပေမဲ့ကိုကဟာလာကိုရဲ့ဟာလာဓာတ်ပုံကို retouch လုပ်တာများလည်လေးကိုဘယ်နာမှာထည့်ရမယ်ဘယ်လိုမျိုးဟာလာဘယ်လိုမျိုးနီးတဲ့ဒီပုံလေးကြွအောင်လုပ်မလဲဆိုတော့ကိုကအတွေ့အကြုံရကျွန်တော်တို့ဒါလေ့လာလာမှာဖြစ်ပါတယ်ရယူလာမှာဖြစ်တဲ့အဲ့တော့ဒီရေးလေးမှာဆိုရင်လည်းကျွန်တော်တို့ကဒီပဲအောက်မှာဆိုရင်ကျွန်တော်ဒီလိုပဲကျွန်တော်ရဲ့ဒီနှာလေးမှာတေးကြရင်ဒီအောက်မှာဆိုရင်တော့ကျွန်တော်ဒီမှာက جان လေးမှာဒါดิပို့ပြီးမဲနေမယ်ဒီနာမှာဆိုတော့ကျွန်တော်နည်းနည်းလေးရေကဟာလာကျွန်တော်အရေးကြတဲ့နေရမှာဆိုတော့ကျွန်တော်ပို့မဲမှာဖြစ်တယ်ဒီနာမှာဆိုပို့ပြီးမဲနေမှာဖြစ်တယ်အဲ့ဒါဒီနာလေးဒီမှာကျွန်တော် dodge ban 2လေးနဲ့ကျွန်တော်နည်းနည်းလေးဟာလာကျွန်တော်ရဲ့ရေကိုနည်းနည်းလေးမဲအောင်လုပ်မပြတ်ပါလေကဲဟုတ်ပြီရေကိုမဲအောင်လုပ်ပြီးပြီဆိုရင်ဒီနာလေးကကျွန်တော်ဟာလာကျွန်တော်ရဲ့ dodge လေးနဲ့ လင်းလေးနည်းနည်းပြန်ထဲခြင်းနဲ့ဒါဆိုလွယ်တယ်ကျွန်တော်ရဲ့ dodge tool ဂျွန်ဒီနားမှာအလင်းဒီလိုလေးပဲလွယ်လွယ်ကုကုထဲလိုက်လို့ရအောင်ဖြစ်ပါတယ်လို့ကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဟဟဟာဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ပုံကကျွန်တော်တင်တယ်ဒီလောက်ဆိုရင်တော့ကျွန်တော်လုံးလုံးဆယ်မှာဒီ Photoshop က default ပေးထားတဲ့ dodge and burn tool လေးကိုသုံးပြီးတော့มาကျွန်တော်ကဒါဒီပုံလေးကိုကျွန်တော်ဒါ retouch လုပ်လိုက်တာဖြစ်ပါတယ်အဲ့တော့ Photoshop က default ပေးထားတဲ့ dodge and burn tool လေးကိုကျွန်တော်သုံးပြီးတော့မှ retouch လုပ်လိုက်တဲ့အခါကျတော့ကျွန်တော်ပုံကတော့ဟဲ့လာဒါဒီကျွန်တော်ဟဲ့လာ retouch လုပ်ထားတဲ့ပုံဖြစ်တယ်ဒါဒီ哦ပြီးလို့ရှိရင်ဒီအောက်ကပုံကဒါ original ဖြစ်တယ်အဲ့တော့ဒါဒီ after ဒါဒီ before အဲ့တော့ဒါဒီ after ဒါဒီ before အဲ့တော့ပုံကပိုပြီးကြွားလာတယ်ပုံကပိုပြီးတော့မှဟဲ့လာကျွန်တော်အယောင်လေးပိုပြီးစိုးပြေလာတယ်ပိုပြီးတော့မှ 3D ပေါက်လာတာဖြစ်ပါတယ်။ဒါဒီ dodge and burn tool ရအားသာချက်ပဲဖြစ်ပါတယ်။အဲ့တော့ဒါဒီကျွန်တော်မြင်မြန်ဆန်ဆန်နဲ့ကျွန်တော်ဘာမှဟိုဘယ်လိုပြောမလဲထွထွတူတူ technique တွေကျွန်တော်မသုံးထားဘူး။ဒါဒီ photoshop က default ပေးထားတဲ့ dodge နဲ့ burn tool လေးကိုပဲသုံးပြီးတော့မှကျွန်တော်ဒီ dodge and burn အလင်းအမှောင်ကျွန်တော်ထည့်လိုက်အဖြစ်ပါတယ်။ဟုတ်ပြီဒါဆိုလို့ရှိရင်အဲ့တော့ကျွန်တော်ဒီမှာဟာလာကျွန်တော်တို့ရဲ့ဥပမာဒါကတော့ကျွန်တော်တို့ကဒါကိုကဒါသင်ခန်းစာနဲ့ကျွန်တော်လုပ်နေလို့ဖြစ်တယ်။ဥပမာပေါ့ကျွန်တော်ကဟာလာ client တစ်ယောက်နဲ့အလုပ်လုပ်ရမယ်။ ကျွန်တော်ဒီလိုတော့လှုပ်လိုက်ပြီးဒါပေမဲ့ client ကဒါမှမဟုတ်ရင်ကျွန်တော်တို့တချို့ဟာလာဟို model ပဲဖြစ်ဖြစ် product ပဲဖြစ်ဖြစ်တချို့လှုပ်ပြီးတဲ့ခါမှာသူတို့ကဟာဒါလေးကတော့ဒီလိုပုံစံသူတို့မကြိုက်ဘူးဆိုလို့ရင်ကျွန်တော်တို့ကဒီ dodge and band လေးเนี่ยလှုပ်ခဲ့တဲ့ဟာကိုကျွန်တော်တို့ပြန်ပြီးတော့มาဒီมาဆိုဘယ်လိုမှဖြတ်လို့မရတော့ဘယ်လိုမှဖြတ်လို့မရတဲ့ခါကျကျွန်တော်တို့ဗာပြန်လောက်အောင်လဲဆိုဒီမှာ original ပုံရှိတယ် original ပုံကိုကျွန်တော်တို့ကနောက်တစ်ခေါက်ဟာလာကျွန်တော်တို့က comment ဂျင်နေပြီး copy ကူးလိုက်မယ်ပြီးလို့ရင်ဒီမှာပြန်ပြီး dodge and band ပြန်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအချိန်အရမ်းကုန်တယ်ပြီးလို့ရှိရင်လည်းကျွန်တော်တို့တချို့နေရာလေးပဲပြုပြင်တဲ့ခါကျတော့ကျွန်တော်တို့ကဘယ်လိုနည်းနဲ့မှဒီ technique ကဆိုလို့ရှိရင်ကျွန်တော်တို့အငြင်းပြန်ပြောနေတဲ့ဒါ non destructive ဟဲ့လားမဟုတ်ပါဘူးဒီ technique ကဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်တို့ကပြန်ပြီးနောက်ပြန်ခေါက်လို့မရတဲ့အတွက်ဒီဟာဒီကျွန်တော်ကဒါ ဥပမာအနေနဲ့ဒါ dodge and ban လေးက default ပေးထားတဲ့ tool လေးနဲ့လှုပ်လို့လေးရတယ်တချို့နေရာမှာဥပမာပေါ့ကိုကကိုရဲ့အုတ်ကိုပိုင်း project လေးတွေဆိုရင်တော့မြင်မြန်ဆန်းဆန်းပဲဟဲ့လားအများကြီးလှုပ်ဆရာလဲမလို့ဘူးဟဲ့လားကိုကဒါတစ်ချက်နှစ်ချက်ပဲလိုရမှာပုံလေးတွေဆိုရင်တော့ဒါဒီလိုလေးမြင်မြန်ဆန်းဆန်းသုံးလိုက်လို့ရတယ်ဒါပေမဲ့ဒီမှာဆိုရင်ကျွန်တော်တို့ကခုနပြောခဲ့သလိုဟဲ့လား client ကလည်းအရင်အသေးစိတ်ကြာမှာသူလိုချင်တာကလဲဟဲ့လားပို့ပြီးတော့มาတိကြတဲ့ client ဖြစ်မှာဆိုရင်ကျွန်တော်တို့ကဒီ technique ကိုကျွန်တော်သုံးလို့မရတော့ဘူး မရတော့ဘူးဆိုလို့ရှင်ကျွန်တော်တို့ဘာ technique ရှိလဲဆိုလို့ရှင် non destructive technique လေးเนี่ยကျွန်တော်တို့ dot change ban လုပ်လို့ရပါတယ်အဲ့ဒါတော့ပါလဲဆိုတော့ဒါဒီကျွန်တော်တို့ဒီ player လေးကိုကျွန်တော်ပြန်ပြီးတော့ဆွဲချပြီးဖြတ်ချလိုက်မယ်အဲ့တော့ဒါဒီကျွန်တော်ခုနကပြောတဲ့ default tool လေးနဲ့ရွေးပြီးมาကျွန်တော် dot change ban လုပ်ခဲ့တယ်ဒါပေမဲ့ဒီ technique လေးကတော့ကျွန်တော်နောက်ပြန်သွားလို့မရဘူးဒါကြောင့်မို့တချို့ client တွေအတွက်ကျွန်တော်တို့က non destructive ကျွန်တော်အကျိုက်တဲ့ချိန်မှာໃຊတယ်လို့ပြန်ပြီးပြင်လို့ရတဲ့ non destructive ဆိုလို့ရှင်ကျွန်တော်တို့ဘာ technique လဲဆိုတော့ layer လေးကိုကျွန်တော်မျက်လုံးလေးမှိတ်ထားလိုက်မယ်အဲ့တော့ကျွန်တော်ရဲ့ background layer လေးကိုကျွန်တော်နောက်ထပ် comment j နဲ့ကူးလို့ရတယ်ဒါမှမဟုတ်လဲကျွန်တော်ဒီနားလေးအောက်ကဒီ icon လေးလာပြီးဒီလိုဆွဲချပြီးကူးလိုက်လို့ရတာဖြစ်ပါလေလို့ဒါကတော့ကျွန်တော် comment j နဲ့ကူးလိုက်မယ်ဟုတ်ပြီဒါဆိုလို့ကျွန်တော်ဒီမှာကတော့ကျွန်တော် bar ခေါ်มาလဲဆိုတော့ဒီမှာကြောက်တော့ကျွန်တော်တို့ကဒီလိုဆိုတော့ကျွန်တော်တို့ကဟဲ့လားဒီမှာကြောက်ကျွန်တော်တို့ overlay dodge ကိုမှကျွန်တော်ပေးထားလိုက်မယ် overlay dodge တဘောတရားဘာလဲဆိုတော့ကျွန်တော်တော့မျက်လုံးမှိတ်ထားလိုက်မယ် overlay dodge တဘောတရားဘာလဲဆိုတော့ ကျွန်တော်ရဲ့ဒီ layer မှာကျွန်တော်ပေါဆွဲတင်လိုက်မယ်ကျွန်တော်တို့ရှိတဲ့ဒီ layer မှာကျွန်တော်ကကျွန်တော်ရဲ့နောက်ထပ်ဒီနေရာမှာ new document နေရာမှာလာပြီးတော့มา keyboard ကနေကျွန်တော်က option p တိုင်းမှာဒီ new document လေးကိုကျွန်တော် click တစ်ချက်နှိပ်လိုက်မှာဆိုလို့ရှိရင်ကျွန်တော်တို့မှာဒီ box ကိုကြာလာတယ်အဲ့တော့ဒီ box လေးမှာကျွန်တော်တို့ကလောလို့စဒီမှာ gray ကျွန်တော်နာမည်ပေးထားလိုက်မယ်ပြီးလို့ရှိရင်ဒီဘက်က mock နေရာမှာကျွန်တော်က overlay အဲ့တော့ โอเวอร์เลย์ log ใน gray log number ปေးทามั้ยပြီးတော့ချင်းဒီနေရာမှာကျွန်တော်တို့ရဲ့ဒီနားလေးက fill with overlay ဆိုတဲ့နေရာမှာကျွန်တော်တို့ကအမှန်ချစ်လေးချစ်လိုက်มั้ยပြီးတော့ချင်းကျွန်တော် okay နှိပ်လိုက်มั้ยဆိုလို့ချင်းဩဒါဆိုရင်ကျွန်တော်ကဒီနေရာမှာဘာလဲဆိုတော့ဒီနေရာမှာမိโกရောင်ရှိတဲ့ layer တစ်ခုကို overlay blending mode တုံးပြီးတော့มาနောက်ထပ် layer တစ်ခုကယူလိုက်တာဖြစ်ပါတယ်ဟာဒါဆို gray လည်းပြောသေးတယ်ဘာကြောင့်ဒီမှာမပေါ်တာလဲဘာဖြစ်လို့လဲဆိုတော့ tool ဒီမှာ overlay ထားထားလို့ဖြစ်တယ် အဲ <im itation> ့တော့ blending mode မှာကျွန်တော် normal ပြောင်းလိုက်မယ်။ဒါဆိုလို့ရှိရင်ဟာလာကျွန်တော်တို့ကဘာခေါ်လဲဆိုတော့ degree ဒီဥမာကျွန်တော်ဒီမှာအလျောင်း color picker တုံးလေးကိုကျွန်တော်သွားနှိပ်လိုက်မယ်။နှိပ်ပြီးလို့ရှိရင်ကျွန်တော်ကဒီ grade เนี่ยမှကျွန်တော်လာထောက်လိုက်မယ်။ထောက်လိုက်မယ်ဆိုရင် तू ကဘာလဲဆိုဒီနေရာမှာ50% b ဆိုတာ black ဖြစ်တယ်။အဲ့တော့50% black ဆိုတာကကြတော့ဟာလာ तू က100%ဆိုလို့ရှိရင်ဒီမှာကျွန်တော်က100ထည့်လိုက်မယ်ဆိုလို့ရှိရင် तू ဒီဒီနေရာမှာအရင်မျဲသွားအောင်ဖြစ်တယ်။ ဒါမဲ့ကျွန်တော်ဒီနေရာမှာ0ထည့်လိုက်မယ်ဆိုရင်ဒီနေရာမှာ तू ကအရင်မဲသွားမယ် sorry ဒီနေရာမှာကျွန်တော်ဟာ100ထည့်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာ तू ဒီလုံးဝဖြူသွားမှာဖြစ်တယ်အဲ့တော့50ရဲ့သဘောတရားဘာလဲဆိုတော့50ဒီအလင်းလည်းမဟုတ်ဘူးအမှောင်လည်းမဟုတ်ဘူးဒါဆိုရင် तू ဒီ gray area ဖြစ်တယ်အဲ့တော့ gray area ကိုကျွန်တော်တို့ကယူထားတာဖြစ်တယ်50% gray ကိုယူမှာကျွန်တော်က overlay လုပ်လိုက်တာဒီကျွန်တော်ရဲ့ပုံမှာဘယ်မှမ effect မဖြစ်ဘူးဒါဒီ photoshop ရဲ့ technique တစ်ခုဖြစ်ပါတယ် ตุลีบาร์บෝติอ่ะเล่ဆိုတော့အလင်းလည်းမဟုတ်ဘူးအမှောင်လည်းမဟုတ်ဘူးဒါဒီလုံးဝကျွန်တော်တို့ neutral ဆိုတာကတော့ဒါဘာမှအာနိသင်မရှိတဲ့မိโกယောင်တစ်ခုနဲ့ကျွန်တော်တို့ကကျွန်တော်ရဲ့ပုံကို overlay လောက်ထားတာဖြစ်တယ်လောလောဆဲမှာတော့ตุลีဘာမှ effect မဖြစ်တည်ဦးဒါပေမဲ့ตุลี50% neutral ဖြစ်နေတယ်ဒါပေမဲ့အဲ့အချိန်မှာကျွန်တော်ကဟုတ်ပြီဒီ technique လေးမှာကျွန်တော်က gray layer လေးမှာကျွန်တော် overlay လုပ်ပြီးရဲ့ layer လေးမှာကျွန်တော်ကบาลาလောက်တော့မလဲဆိုရင်ခုနကလိုပဲကျွန်တော်ရဲ့ dodge tool လေးနဲ့ကျွန်တော်ဆပြီးတော့มาကျွန်တော်ဆပြီးချစ်လို့ရတာဖြစ်ပါတယ် แล้วดูเว้ยคุณน่ะลุกขึ้นได้แต่แม้เราซะไปชิดๆมั้ยอ๋อซะชิดตาเนี่ยดูดิบาผิดล่ะไปเลยสุดแล้วเรารู้เยป่มมาลิ้นเนี่ยเนี่ยเลี้่ในมาเราดอจ2นี่ก็ยวยได้เปลี่ยนไปปูบี้ตรงมาตูดิซะไปตรงมาตูลิ้นลาไปผิดป่ะอ๋อดังส่วนนี้มาซะไปตรงตูอลิ้นเลยซะแท้ลาไปอ๋อดังส่วนขึ้นอลิ้นนี่ซะแท้ลาไปเอ้อแล้วดังส่วนดีเทคนิคเนี่ยอ้าตาเจคุณน่ะเราบอกแกตูแล้วเป็นหอบีเฮ้ฮะดังส่วนขึ้นดีเทคนิคเนี่ยบาอ้าตาเจเลยถ้าก็บาเลยสุดแล้วถ้าดิเลเยอร์อธิตะคู่ขอดาน่ะผิดป่ะ ဒါဆိုဒီ layer လေးကိုကျွန်တော်မကြိုက်ဘူးဆိုအခြေမွေးဒီ layer ကိုကျွန်တော်ကဒီမှာမြေလုံးလေးပိတ်လိုက်တာနဲ့ကျွန်တော်ရဲ့ပုံဒီအခြေမွေးကိုလိုချင်တဲ့နေရာကိုကျွန်တော်ပြန်သွွားလို့ရတာဖြစ်တယ်။အဲ့တော့ကျွန်တော်ဘာပြောချင်တာလဲဟုတ်ပြီဒါဆိုရင်ဒီနေရာမှာကျွန်တော်မကြိုက်ဘူး။ဒါဆိုရင်ကျွန်တော်ကမယူမလဲဆိုတော့နောက်ထပ်ဥမာဟလာကျွန်တော်ဒါရတော့ professional လောက်လာမယ်ဆိုရင်နောက်ထပ် gray layer တခု option click နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ကဒီမှာဟလာနောက်ထပ်ဟလာဒီမှာဆိုရင်ကျွန်တော်က grade 2ပေါ့။အဲ grade 2ခေါ်မယ်။ခေါ်ပြီးရင်ကျွန်တော်ဒီမှာမှာဖြစ်မလဲ။ overlay ရွေးမယ်ပြီးရင်ကျွန်တော်ဒီမှာအာ อําันจิเล็ดทามเเหมโอเคเน่ไล่เหมเกรด2เนี่ยมาตนเราก็บาแทมเลยสรอกดีโอเวอร์เลย์เนี่ยมาตนเราก็น่อถ่ะหลาดิแบน้าเล่ดิตนทัดแทมมาบ่เอ๋ดังสรุจินหุบพี่เฮ้เกรด1เนี่ยเกรด2มาร่อกากาฮะตนเย่คัสโตเมอร์เปลียวมาดิแบมาร่อลิ้นนี่เนี่ยใต้ไม่จ่ายอูดังสรุจินตนลือๆเล่เบดิเลียเลียวลาไปร่อมาเญล่งเล่เผาะไล่ตาเนี่ยดาดิตนเย่ป่มดิหลาเฉิ่มมวยตนเปลี่ยนบี้เปลี่ยนไล่เลยยาจะဖြစ်ပါ နောက်တစ်ခုကလည်းဟုတ်ပြီဒီနားလေးမှာတိတ်မကြိုက်လို့ကျွန်တော်တို့မလုပ်လိုက်လို့ရတယ်လွယ်တယ်ကျွန်တော်ကဒီမှာနောက်ထပ်ဘန်တူလေးနဲ့လာပြီးတော့မှကျွန်တော်တို့မလိုချင်တဲ့နေရာကိုကျွန်တော်ကဒီမှာလာပြီးဖုံးပြီးမှဖျောက်ချလိုက်လို့ရပါပါတယ်လို့ဒါဒီဟုတ်လား non destructed technique နဲ့ကျွန်တော်တို့ဒါ gray နောက်ထပ်ဒီကျွန်တော်တို့ရဲ့ပုံနေရာမှာနောက်ထပ် neutral gray လေးကိုတင်ပြီးတော့မှကျွန်တော်တို့က dodge and burn လုပ်တဲ့ technique လေးပဲဖြစ်ပါတယ်လို့အဲ့တော့ဒီ technique ကတော့ကျွန်တော်အဆုံးဒီမှာပြတော့ဦးဒါဒီအားလုံးသိနေပြီအဲ့တော့ gray လေးကိုအပေါ်မှာတင်ပြီးမှလုတ်သွားမှဖြစ်တယ်အဲ့တော့ဒါကိုကျွန်တော်ပြန်ပြီးဖျက်ချလိုက်မယ် အော်လေကျွန်တော်ဟာလာမြင်မြန်ဆန်ဆန်ပဲဥမာဒီမှာဆိုရင်ကျွန်တော်ဟာလာကျွန်တော် Dodge 2လေးရွေးလိုက်မယ်ဒါဒီဒူတူပဲခုနလိုပဲကျွန်တော်ဒီနားမှာလိုချင်တဲ့အလင်းလေးဒီမှာကျွန်တော်စပီးဒီမှာဒီလိုမျိုးလေးကျွန်တော်ထည့်သွသွားလို့ရတာဖြစ်ပါလေလို့ကျွန်တော်ချစ်လေးလေးဟာလာကိုရွေးထားတဲ့2ပုံက Mood TV မှာဒါဒီကျွန်တော်တို့ကဒါဟာလာအလင်းလေးတွေထည့်သွသွားတာဖြစ်ပါလေဒါဒီလုံးဝကျွန်တော်တို့ရဲ့ပုံက ကျွန်တော်တို့ဒီ ठी ခိုင်မှုမရှိဘူးအချိန်မွေးနောက်ပြန်ခေါလို့ရတယ်ကျွန်တော်တို့ကဘယ်လိုပဲလှုပ်လို့ဒါဒီအောက်ကပုံမှန်အလုံဝတူဒီ ठी ခိုင်မှုမရှိဘူးဖြစ်ပါတယ်လို့ကဲဟုတ်ပြီဒါဆိုလို့ချင်းကျွန်တော်တို့ပုံကိုကျွန်တော်အလင်းလေးတွေကိုဟာလာကျွန်တော်ရဲ့ gray area မှာပဲထည့်သွင်းတာဖြစ်ပါတယ်အဲ့ဒါဆိုလဲအတူတူပဲဒါဆိုရင်ဒါအဆုံးတီးတော့ကျွန်တော်မပြတော့ဘူးဒီနေရာမှာကျွန်တော် brush side ကိုကြီးလိုက်မယ်အလုံးဥမှာပြကျင်လို့ပဲကျွန်တော်ကတ်ကြံကြံမဲ့ကျွန်တော်လုတ်ပြလိုက်မယ်ကဲဟုတ်ပြီဒီနေရာမှာတော့အလင်းရှိမယ်အဲပြီးလို့ရှိရင်ကျွန်တော်တို့ကမရှိမဲ့ဒီနေရာမှာလေးအလင်းရှိမယ် ဒါဥမာပြတာပါကျွန်တော်တို့ဒါကိုတကယ်လုတ်ပြီဆိုရင်တော့ကျွန်တော်တို့စိတ်ရှိရှိနဲ့ brush သေးသေးလေးနဲ့ဒါအသေးစိတ်လုတ်အောင်ပြည့်တဲ့ဒီနေရာရှိမယ်ပြီးရင်ကျွန်တော် band tool လေးနဲ့ကျွန်တော်ရဲ့ gray layer လေး select လုတ်ထားတဲ့ချိန်မှာကျွန်တော် band tool လေးနဲ့ကျွန်တော်ဒီမှာလိုက်ပြီးတော့အမဲလိုက်ထည့်လိုက်အောင်ပါပဲလို့ဒါဆိုလို့ရှိရင်ကျွန်တော်ဒီလုံ့ဝ non destructive technique လေးနဲ့ကျွန်တော်ရဲ့ပုံကိုကျွန်တော် dodge and burn လုတ်နေတာပြပါတယ်လို့ဒီနေရာမှာဆိုရင်ကျွန်တော်ထင်တယ်လုံ့ဝအမဲပြီးအမဲချလိုက်မယ်ဒီဘက်တခြားနေရာမှာကျွန်တော်ဒီလိုပဲအမဲလေးတွေအာဒီလိုမျိုးလိုက်ထည့်လိုက်မယ် ဒါဆိုလို့ရှိရင်ဒီ technique ဒီဟဲ့လာဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ technique လေးကိုကျွန်တော်ဒါလေးကို comment ဂျီနဲ့ group ဖွဲ့လိုက်မယ်ဆိုလို့ရှိရင်အောက်ကလေးယောက်ကျွန်တော် melding ဖွင့်ထားမယ်ဒါဒီ original ပုံဖြစ်တဲ့အဲ့တော့ဒါဒီဟဲ့လာ before ဖြစ်တဲ့ပြီးလို့ချင်းဒါဒီ after and ဒါဒီ before ဒါဒီ after ဒါဒီကျွန်တော်တို့ကဗာတက်နစ်နဲ့တုံလိုက်တာလဲဆိုတော့ကျွန်တော်တို့ရဲ့ရှိထားတဲ့လေယာပေါ်မှာအလုတ်မလုတ်ဘဲねကျွန်တော်တို့က non destructive လို့ပြောတယ် gray layer လေးတစ်ခေါ်ပြီးမှကျွန်တော်တို့က gray layer ပေါ်မှာကျွန်တော်ကအလင်းမောင်ထည့်သွားတာဖြစ်ပါတယ်အဲ့တော့ဒီအလုတ်ဆိုလို့ရင်ကျွန်တော်တို့ကဒါကတော့မြင်မြန်ဆန်ဆန်နဲ့ကျွန်တော်ပြလိုက်လို့အရင်ကြီးအသေးစိတ်မကြောက်အဲဒါမဲ့ကိုကအသေးစိတ်ကြာလာမယ်လုံးဝတီတီကြကြဟာလာဒီမှာဆိုရင်ကျွန်တော်ဆိုရင်တကယ် provisional ကျွန်တော်ဘာလုတ်တော့မလဲဆိုရင်ဒီနားမှာ brush ကိုသေးမယ်ပြောချင်းဒီနားလေးတွေမှာဟာလာဒါဆိုရင်လို့ရှိရင်ဒီမှာဟာအလင်းလေးကိုစယူမယ် ပြီးလို့ရှိရင်အလင်းယူပြီးတဲ့အချိန်မှာကျွန်တော်တို့ဒီနှာလေးကိုပဲလင်းမယ်။ဟောဒီနှာလေးကိုပဲလင်းလင်းပြီးလို့ရှိရင်ကျွန်တော်တို့ကတကယ် professional လုပ်မယ်ဆိုလို့ရှိရင်ဟာတချို့နေရာဒီနှာလေးကိုဆိုလို့ရှိရင် brush လို့ပြန်ရွေးမယ်ပြီးလို့ရှိရင်ဒီမှာမှောင်မယ်။အဲဒါဆိုလို့ရှိရင်ဒါက professional ဆန်ဆန်အသေးစိတ်ကျွန်တော်လုတ်လာရတဲ့အခါကျတော့ရှိရင်ဒီ non destructed ကို ਆ သုံးထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ပုံလေးကအချိန်မှရေးကို ਆ ပြန်သွတ်ဖျက်လို့ရတယ်။အဲ့တော့ဒါဆိုရင် overlay ကိုဖျောက်ပြီးတော့မှကျွန်တော်က normal ကိုကြီးလိုက်မယ်ဆိုရင်ဘာဖြစ်သွားလဲဆိုတော့ gray အပေါ်မှာပဲကျွန်တော်က brush နဲ့လိုက်ပုတ်ထားတာဖြစ်ပါတယ်။အဲ့တော့ဒီနေရာမှာကျွန်တော်ဥမှာပြမယ်ဆိုရင်ကျွန်တော်ဒီမှာ brush ရေးထားမယ်။ဗဒါမှမဟုတ်ကျွန်တော် bandu လေးကျွန်တော်ရွေးထားမယ်။ဟုတ်ပြီ။ bandu လေးရွေးတဲ့အချိန်မှာကျွန်တော်က brush ကိုနည်းနည်းလေးကြီးမယ်။ပြေရှင် harness ကိုတင်ထားမယ်။အဲ့တော့ကျွန်တော်အောက်ကဟာဘာမှရှိလဲဆိုတော့ကျွန်တော်မကြည့်ဘူး။ဒါပေမဲ့ကျွန်တော်ဒီຫນားမှာပဲကျွန်တော်ပုတ်ကြည့်လိုက်မယ်နော်။အဲဒီຫນားမှာကျွန်တော်ပုတ်လိုက်မယ်။အဲ့တော့ brush ရှိတဲ့နေရာမှာကျွန်တော်ဒီຫນားလေးမှာအဲ့လိုမျိုးဂျဲနေတာ spacing လေးကိုကျွန်တော်လာပြီးချလို့ရတာဖြစ်ပါတယ်လို့။ဟုတ်ပြီ။ဒါဆိုရင် ဒီနားလေးမှာပဲကျွန်တော်ပုတ်လိုက်မှာအဲ့တော့ဒီနားလေးမှာဘာဖြစ်သွားမှာလဲဆိုရင်ကျွန်တော်ရဲ့ gray layer လေးကိုကျွန်တော်က overlay လုပ်လိုက်မှာဆိုလို့ရှိရင်ဩဒီနားမှာမဲသွားတာဖြစ်ပါတယ်။ဒါဒီ gray ပုံမှာပဲကျွန်တော်ကဟာလာကျွန်တော်ရဲ့ brush တူလိုက်ပုတ်လိုက်တာနဲ့ကျွန်တော်ရဲ့ original ဓာတ်ပုံမှာသွားမထိပ်ဘူး gray မှာပဲထိသွားတာဖြစ်တယ်။အဲ့တော့ဒါလေးကိုကျွန်တော်မလူခြင်းပြီဆိုရင်တော့လွယ်လွယ်လေးပေါ့ဒီ gray layer မှာကျွန်တော်မလူခြင်းဒီနားလေးမှာကျွန်တော်ဘာနဲ့လာဖျက်လို့ရအောင်ဆိုကျွန်တော် eraser tool နဲ့ပဲဖြစ်ဖြစ် အဲ့မှာဒါဆိုရင်ဒီနေရာမှာကျွန်တော်တို့က master oven မှာဟိုပြီးဒီနာမလို့ခြင်းဘူးဒါဆိုရင်ကျွန်တော်တို့က mars line နဲ့အခြေမျိုးရေကျွန်တော်ဒီနေရာမှာလာပြီးဖျက်လိုက်လို့ရပါဖြစ်ပါတယ်လို့ဒီနေရာမှာ ordinary လည်းမလို့ခြင်းဘူးဒါဆိုရင်ကျွန်တော် mars <laughs> line နဲ့ပြန်ပြီး arch ko မလို့ခြင်းတဲ့နေရာမှာပြန်ဖျက်လိုက်လို့ရတယ်ဒါဒီအခြေမျိုးကျွန်တော်ပြန်တော့ဖျောက်လို့ရတယ်ဒါဒီ non destructive technique ပဲဖြစ်ပါတယ်လို့ခဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့က the greliar နဲ့ကျွန်တော်တို့ non destructive ကိုသိပြီး ဒီလိုဆိုလို့ရှိရင်ကျွန်တော်ခုနပြခဲ့သလိုပဲ dodge and burn ကကျွန်တော်တို့ technique ဟာလား၄၅ခုလောက်ရှိတာဖြစ်တယ်အဲ့တော့နောက်ထပ် technique တစ်ခုကတော့ကျွန်တော်ဒါလေးကိုကျွန်တော်ဟာလား comment g နဲ့ကျွန်တော်အဖွဲ့လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒါလေးမျိုးလုံးမိတ်ထားမယ်နောက်ထပ် technique တစ်ခုလေးကိုကျွန်တော်ပြောင်းကျင်နေ comment g နဲ့ copy ကူးလိုက်မယ်အဲ့တော့ကူးလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာနောက်ထပ် technique တစ်ခုကတော့ဗာလဲဆိုရင်ကျွန်တော်ကဒီ dodge and burn လေးကိုကျွန်တော်တို့က adjustment layer လေးတွေခော်ပြီးတော့မှကျွန်တော် dodge and burn လုတ်ပြအောင်ဖြစ်ပါ ရတာကဘယ်လိုလဲဆိုတော့ကျွန်တော်တို့ရဲ့ layer မှာရှိပြီးတဲ့ချိန်မှာကျွန်တော်ဒီကနေကျွန်တော်တို့ဒီ adjustment panel လေးတဲ့ကနေ curve ဒီ adjustment layer လေးကိုယူ ਲੈ မယ်။ယူ ਲੈ မယ်ဆိုရင်ကျွန်တော်ပြောခဲ့သလိုပဲ dodge ကတော့အလင်းရှိတဲ့နေရာမှာ dodge လုပ်မယ်။ပြီးလို့ရှင်ကျွန်တော်တို့ကနောက်ထပ် curve layer လေးနောက်ထပ်တစ်ခုထပ်ခေါ်မယ်။ခေါ်ပြီးလို့ရှင်ကျွန်တော်တို့ကမှောင်တဲ့နေရာမှာမှောင်မယ်။ဒါဒီကျွန်တော် dodge and burn technique လေးဖြစ်ပါတယ်။အဲ့တော့ဟုတ်ပြီ။ဒါဆုလို့ရှင်မှောင်တဲ့နေရာမှာမှောင်မယ်။ပြီးလို့ရှင် လင်းတဲ့နေရာမှာဒါဒီလင်းမယ်နောက်ထပ် adjustment curve adjustment layer လေးနှစ်ခုကိုခေါ်ပြီးมาကျွန်တော်အလောက်လောက်သွားတာပြတ်ပါဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကလင်းတဲ့နေရာမှာပဲကျွန်တော်ဟာဒီ curve လေးရှိနေတဲ့ချိန်မှာကျွန်တော်ဘာလို့လို့ရပြီလဲဆိုတော့ကျွန်တော်ကဒီနေရာမှာ marks လေးဖြစ်နေတဲ့နေရာမှာကျွန်တော်က comment icon နှိပ်လိုက်မယ် control icon နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီကျွန်တော်ရဲ့ curve ကိုသူ marks out လိုက်လဲအတွဲသူရဲ့ effect ကိုမမြင်ရအောင်ဒါမှမဟုတ်ဒီမှာရှိနေသေးတာပြတ်ပါ အဲ့တော့မတ်စ်ရဲ့ဒီဘောတရားအလုံးသိပြီးဖြစ်တဲ့အတိုင်းပဲကျွန်တော်တို့ကမတ်စ်နေရာမှာကျွန်တော်ရဲ့ brush မှာကျွန်တော်ဒီမှာအဖြူရောင်နဲ့လာပြီးတော့မှစပြီးတော့မှ brush နဲ့စပုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလင်းတဲ့နေရာမှာအလင်းလေးတွေကျွန်တော်စပြီးတွေ့ရမှာဖြစ်ပါတယ်။ဒါဒီ adjustment layer လေးကိုခေါ်ပြီးတော့မှ adjustment layer နဲ့ကျွန်တော်က တော့ချင်ပန်လုတ်ပြတာဖြစ်ပါတယ်။အော်ဒါဆိုရင်ကျွန်တော်စပြီးတော့မှအလင်းလေးလေးစပြီးပုံနေပြီ။အဲ့တော့ဒီနေရာလေးတွေမှာအလင်းလေးစာထဲ့မယ်။ပြီးလို့ချင်းကျွန်တော်တို့တချို့နေရာမှာလင်းခြင်းနေရာမှာလင်းတဲ့ဟာလေးတွေကျွန်တော်စပြီးထည့်ပြသွားအောင်ဖြစ်ပါတယ်။အော်ဒါဆိုရင်ဒီဘက်ဘေးမှာအော်ဒါဆိုရင်ကျွန်တော်တို့ကဒီမှာလင်းတဲ့နေရာမှာလင်းမယ်။ကျွန်တော်ဟာလာဒီဘက်ဘေးမှာလည်းကျွန်တော်ဒါလေးတွေဆိုရင်ဒါလင်းရမယ့်နေရာလေးတွေဖြစ်တဲ့လင်းမယ်။ရီအိုင်မှာဆိုလဲအော်ဒီနားလေးမှာကျွန်တော်လင်းမယ်နေရာလေးတွေမှာ ကျွန်တော်အလင်းလေးတွေစတဲ့မြင်ဒါပေမဲ့ဒါဒီကျွန်တော်ဘာပဲယူရဆိုကျွန်တော်ရဲ့ brush လေးကိုယူပြီးတော့မှကျွန်တော်ရဲ့ curve adjustment layer အပေါ်อ่ะ max အပေါ်မှာကျွန်တော်က mask လေးတွေကိုလိုက်ပြီးပေါ်ပေးနေတာဖြစ်ပါတယ်အဲဒါဆိုရင်ကျွန်တော်ဒီနေရာမှာဟလာလင်းခြင်းတယ်အဲ့တော့ဒါဆိုရင်ဒီ technique ကဘာကအားတာတာလဲခုနကလိုမျိုး grain net တွေမလုံလောက်ဘူးလားဒါဆိုလို့ရင် non destructive ဖြစ်နေပြီဘာကြောင့် layer ကြီးကိုထပ်ပြီးလူတွေကပြန်ပြီးတော့မှလုတ်ခြင်းာလဲဆိုတော့ ဒါရအာတာကျက်ကရှိပါအဲ့တော့ဒါရအာတာကျက်ပါလဲဆိုတော့ဟုတ်ပြီကျွန်တော်ဒီနားလေးမှာအလင်းထပ်ထည့်လိုက်မယ်အဲ့တော့ဒါရအာတာကျက်ကပါလဲဆိုတော့ဒီနားမှာလည်းနည်းနည်းထည့်မယ်အဲ့တော့ဒီမှာ curve ရွေးပြီးတဲ့အချိန်မှာကျွန်တော်ရဲ့အလင်းကလည်းဒီလောက်နဲ့ကျွန်တော်ရှိနေပြီပေါ့နော်ဟုတ်ပြီဒါဆိုရင်ဒါဥပမာကဒါဒီဟာလာ after ဖြစ်တဲ့ before after ဟုတ်ပြီဒါဆိုရင်တော့တော်တော်ကြွနေပြီဒီလောက်ဖြစ်နေတဲ့အချိန်မှာ curve နဲ့လှုပ်တဲ့အာတာကျက်ကဟုတ်ပြီဒီအလင်းကငါမချဲ့ဘူးကွာအလင်းကငါထပ်ပြီးလင်းကျင်တယ်ဆိုရင် ကျွန်တော်တို့ gray နဲ့ပဲသုံးခဲ့မှာဆိုတော့ကျွန်တော်ကနောက်ထပ် gray layer ကိုဒီမှာ拉ခေါ်နေရမှာပြီးလို့ကျင်ထပ်ပြီးတော့มาဟဲ့လား brush နဲ့ไลပုတ်နေရမှာအဲ့လိုမဟုတ်တော့ဘယ်နဲ့ curve မှာကျတော့အရင်လွယ်ွား යි အဲ့တော့ curve layer လေးမှာကျွန်တော်တို့ဒီဘက်ကဟဲ့လားဒီ grid လေးကိုကျွန်တော် click တစ်ချက်နှိပ်လိုက်တိုင်းဒီမှာ curve ပေါ်လာပေါ်လာတဲ့ချိန်မှာကျွန်တော်ဒီနေရာမှာ curve ကို拉ပြီးတော့มาကျွန်တော်ဆွဲတင်မယ်ဩဒါမှမဟုတ်ဆွဲချလိုက်မယ်ဒါဆိုလို့ကျင်ဒီ technique ရဲ့အားသာချက်ကဒါပဲဖြစ်ပါလေကျွန်တော်ကြိုက်တဲ့ချိန်မှာကျွန်တော်အလင်းကိုထပ်လင်းမယ်ကွာဒါမှမဟုတ်လို့ကျင်အလင်းများွားတယ်ခိုကအလင်းကိုရှော့ကျင်တယ် อ๋อဒါဆိုလို့ရှိရင်ဒီ adjustment layer လေးကိုခော်ပြီးတော့မှ dodge and burn လောက်သွားတဲ့ technique လေးအားသာချက်ပဲဖြစ်ပါတယ်လို့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအခြေမွေးကိုလှူတဲ့နေရာမှာလင်းကျင်တဲ့ဟာလေးတွေလင်းမယ်မောင်ကျင်တဲ့နေရာမှာမှောင်မယ်ပိုပြီးမှောင်မလားပိုပြီးလင်းမလား click တစ်ချက်လေးနှိပ်လိုက်တာနဲ့ကျွန်တော်တို့ကအခြေမွေးပြန်ပြီးတော့မှပြင်လို့ရတာဖြစ်ပါတယ်လို့ဟုတ်ပါဘူးဒါဆိုလို့ရှိရင်ဒီ technique လေးအရင်ကောင်းတယ်ဟုတ်ပြီ burn လို့ဆိုရင်အချိန်မဲ့ကျွန်တော် burn ရတဲ့နေရာမှာကျွန်တော်ဒီနားလေးကို comment icon control icon เนี san, e ba, ่ยเราเปลี่ยนเมลั่นไล่มั้ยลั่นပြီးလို့ရချင်းဒီနေရာမှာကျွန်တော်ဆပြီးတော့มา brush လေးနဲ့ကျွန်တော်ဆပြီးတော့มาปုတ်มั้ยဟောအဲ့ဒါမဲတဲ့နေရာမှာကျွန်တော်ပြန်ပြီးลาပြီးမဲပေးနေတာဖြစ်ပါတယ်လို့ဟောဒီหน้าလေးတွေမှာကျွန်တော်မဲมั้ยကျွန်တော် data เนียนๆဆက်ๆကျွန်တော်ရေ video chain ပေါ်မှာ mood ดีมั้ยကျွန်တော်เนียนๆဆက်ๆปุ๊บปั๊บตัวတော့ဖြစ်တယ်ဒီหน้ามาลาမဲมั้ยအဲ့တော့ဒီหน้าလေးတွေမှာမဲมั้ยဒီหน้ามาမဲมั้ยဒီหน้ามาမဲมั้ยဒီแบบအနောက်လေးတွေမှာเนเนมဲมั้ย อ๋อだするโหดขึ้นโกอ่ะหุบพี่แม้ในญามาแล้วอตู่ๆเว้ยอ่าเดิมหน้ามายังแม้နေတယ်จนกว่าแม้ดาวเนเน่ショ่จนละเลวได้มา adjustment curve layer เล็กมาเฉียมวยโกเยอแมเลดิอตู่ショ่ลาลงลงยาตาเพียบครับ ဒါဆိုရင်ကျွန်တော်တို့က gray နဲ့ယူထားတဲ့ဟာလာ dodge and burn မှာကျွန်တော်ဒီ technique ကိုသုံးလို့မြအောင်။ဒါဒီ adjustment layer နဲ့ပဲကျွန်တော်လှုပ်လို့ရတာဖြစ်တဲ့။ဒါဆိုရင်ဒီ technique layer ပို့ပြီးဟာလာ graded တော့ပို့ပြီးအသာကျက်ရှိတာဖြစ်ပါလေလို့ပို့ပြီးသုံးဖို့လဲအားလုံးကို recommend ပေးခြင်း ਨੇ ။ Okay ဟုတ်ပြီ။ဒါဆိုလို့ရှိရင်ကျွန်တော်တို့ကဟာလာကျွန်တော်ခုနပြောခဲ့တဲ့ technique တွေအားလုံးသိသွားပြီးကျွန်တော်တို့နံပါတ်1ကဟာလာ Photoshop ရဲ့ default ပေးထားတဲ့ dodge ကိုသုံးမယ်။ အဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့က gray layer လေးအပေါ်ကနေထပ်ပြီး output ပြီးတော့မှကျွန်တော်အဲ့ gray မှာပဲအလိုလုပ်မယ်ဒါက non destructive ဖြစ်တယ်အဲ့တော့နောက်တစ်ခုခုနကကျွန်တော်ပြသွားပြီးဟုတ်လား adjustment layer လေးနဲ့ကျွန်တော်လှုပ်သွားမယ်အဲ့တော့ adjustment layer လေးနဲ့လှုပ်ပြီးတဲ့အချိန်မှာကျွန်တော်တို့ကကြိုက်တယ်လို့အလင်းမှောင်ထပ်ထည့်လို့ရတာဖြစ်တယ်အဲ့တော့ဟုတ်ပြီနောက်ဆုံး technique တစ်ခုလေးကိုလည်းကျွန်တော်เนเนလေးဟုတ်လားအရေးမွယ်လေးပဲကျွန်တော်ပြောပြသွားခြင်းနဲ့အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့က Photoshop ထဲမှာရှိတဲ့ကျွန်တော် channel panel လေးကနေအလိုထုတ်သွားမှာဖြစ်ပါ အဲ <OR> ့တော့ကျွန်တော်ဒီမှာ channel ကိုကျွန်တော် click တစ်ချက်နှိပ်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ layer ကိုကျွန်တော်ပေါ်တင်လိုက်တယ် channel ကို click တစ်ချက်နှိပ်မယ်ဆိုလို့ရှိရင် channel မှာကျွန်တော်တို့ကဘာရှိလဲဆိုတော့ဟာလာကျွန်တော် red ဆိုတဲ့ channel ရှိတယ် green ဆိုတဲ့ channel ရှိတယ်ပြီးည blue ဆိုတဲ့ channel ရှိတာပြတ်ပါတယ်အဲ့တော့ဒီ channel တစ်ခုချင်းစီကိုကျွန်တော်တို့ highlight နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ကဘာတွေ့ရလဲဆိုတော့ဒီမှာမီခိုးရေအဖြူရေဒါလေးတွေရှိနေတာပြတ်တယ် အဲ့တော့ဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒါဆိုရင်ကျွန်တော်တို့ကဒီရနေပြီးတော့မှဒီမိခိုးနဲ့အဖြူ information လေးတွေကိုယူပြီးတော့မှကျွန်တော်ရဲ့ dot gen ban လေးတွေကိုကျွန်တော်လုတ်လို့ရတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ဒီမှာ red shift မယ်။ red နေရာမှာကျွန်တော်ကဒီမှာရှိတဲ့အဖြူနေရာမှာကျွန်တော်ကကျွန်တော်ရဲ့အလင်းတွေကိုထည့်မယ်။အမဲနေရာမှာအမဲထည့်မယ်။ဒါဆိုရင်ကျွန်တော်တို့ကဟာလာ brush နဲ့ဘဲနေရာမှာပုတ်ရမလဲဒါမှမဟုတ်လို့ရှိရင်ဘဲနေရာမှာလင်းမလဲဘဲနေရာမှာဖောက်မလဲဆိုတော့ကျွန်တော်တို့အနေနဲ့ live ပြီးရှာနေကြမှာလို့တော့ဖြစ်ပါတယ်လို့။ဟုတ်ပြီဒါဆိုရင်ကျွန်တော်ကဒီမှာ red channel လေးကိုကျွန်တော် click တစ်ချက်ဟာလာဒီဘက်က icon လေးကို red channel highlight လုပ်နေတဲ့ချိန်မှာ comment keyboard ကနေဖိထားမှာပြီးလို့ချင်းဒီနေရာမှာ click တစ်ချက်နှိပ်လိုက်မှာဆိုလို့ချင်းကျွန်တော်ရဲ့ red channel လေးကအလင်းရှိတဲ့နေနေရာအားလုံးမှာသူက selection ဖြစ်သွားတာဖြစ်တယ် selection ဖြစ်သွားတဲ့ချိန်မှာကျွန်တော်တို့က봐လို့မလဲဆိုတော့ဒါဒီအလင်းရှင်းနေမှာ selection ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်ကဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာကျွန်တော်ဗားတက်ခြင်းလဲဆိုတော့အလင်းနေရာမှာပို့ပြီးလင်းခြင်းတယ်ဒါဆိုရင်ခုနကကျွန်တော်နောက်ဆုံးပြားခဲ့တဲ့ဟာလား curve adjustment layer လေးကိုခေါ်ပြီးတော့မှကျွန်တော်ကအလင်းလေးတင်လိုက်မှာဆိုလို့ရှိရင်ဟောဒါဆိုလို့ရင်ကျွန်တော်ကလင်းတဲ့နေရာမှာကျွန်တော်ရဲ့အလင်းလေးကိုတင်လိုက်တာဖြစ်ပါတယ်ဟောဘယ်နေရာမှာလင်းမလဲဆိုတော့ကျွန်တော်စဉ်းစားနေရမှာမလို့တော့ဘူးလင်းတဲ့နေရာမှာကျွန်တော်ရဲ့အလင်းလေးကိုတင်လိုက်တာဖြစ်ပါတယ် အဲ့ဒါဟိုပြီးလင်းနေနေအောင်လင်းတင်ပြီးဆိုရင်အဲ့ဒါဆိုရင်မှောင်နေတဲ့နေရာမှောင်ချင်ရောဒါဆိုရင်လွယ်လွယ်လေးပဲ Photoshop မှာကျွန်တော်ကဒီနေရာလေးမှာဟာလာ Control Click နဲ့ကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာ Selection ဖြစ်သွားမယ်ဖြစ်သွားတဲ့ချိန်မှာကျွန်တော် Keyboard ကနေ Command Shift I ဒါမှမဟုတ်လို့ဆိုရင်ကျွန်တော်ဒီမှာ Select Menu တဲ့ကနေဒီမှာ Inverse Select Command ရှယ်အောင်ကျွန်တော်လာရွေးလိုက်မယ်ဆိုရင်အလင်းရဲပြောင်းပြန်အမှောင်ရမှာဖြစ်ပါတယ်အမှောင်ရပြီဆိုရင်ကျွန်တော်တို့က Curve ကိုယူလိုက်မယ်ယူပြီးဆိုရင်ကျွန်တော်အမှောင်ချလိုက်မယ် အော်ဒါဆိုရင်ကျွန်တော်ရဲ့ပုံကမြင်မြန်ဆန်ဆန်ပဲလင်းတဲ့နေရာမှာလင်းပြီးသားပါမှောင်တဲ့နေရာမှာမှောင်လိုက်ပြီး ဒါရီက to so ျွန်တော်က channel ကနေရွေးမှကျွန်တော်ရဲ့ပုံလေးကိုလင်းနဲ့ information လေးတွေသူပေးထားတဲ့ပုံလေးတွေကိုပဲသူ့ရဲ့ဟာလာ information လေးတွေ channel အားလေးတွေ YouTube မှာပဲကျွန်တော်အလုပ်လုပ်သွားတာဖြစ်ပါနောက်ဆိုကျွန်တော် brush နဲ့ live ပြီးပုတ်နေကြမှာမလို့တော့ဟုတ်ပြီဒါဆိုရင်လင်းနဲ့နေရာမှာမှကျွန်တော်ထပ်ပြီးလင်းကျင်နေတဲ့ဆိုရင်ကျွန်တော်တို့ရဲ့ Photoshop မှာဘာရှိလဲဆိုတော့ဟာလာဒီနေရာမှာကျွန်တော်တို့က comment click control click နှိပ်ပြီးရင်ကျွန်တော် shift comment option click နဲ့နှိပ်မယ်ဆိုလို့ချင်းလင်းနဲ့နေရာလေးတွေမှာကျွန်တော်က ပုတ်ပြီးတော့မှဟဲ့လားဆုလိုက်တဲ့ပုံစံလင်းတဲ့နေရာလေးပုတ်ပြီးလင်းအောင်ထပ်လုပ်လို့ရတာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ကနောက်ထပ်ဟဲ့လားကျွန်တော်ဒီမှာ curve view နဲ့ယူပြီးကျွန်တော်ထပ်ပြီးတော့မှ dodge blend လုပ်မယ်။အော်ဒါဆိုရင်ကျွန်တော်ကလင်းတဲ့တစ်က်လင်းတဲ့နေရာမှာပဲ effect ဖြစ်တာဖြစ်ပါတယ်။အဲ့တော့ဒါဒီကျွန်တော်ဘာလို့ဆိုလို့ရှင်ဒီနေရာလေးကိုကျွန်တော်ကဟဲ့လားကျွန်တော်ရဲ့အလင်းရှိတဲ့နေရာလေးကိုကျွန်တော်ဒီမှာ shift နဲ့ click နဲ့ဒီ mask လေးကို拉ပြီးကျွန်တော် click နှိပ်လိုက်မယ်ဆိုလို့ရှင်ကျွန်တော်ရဲ့ curve information ကအကုန်လုံးမှာဝင်နေတာဖြစ်တယ်။ အဲ့တော့ခုနကကျွန်တော်ပြောတဲ့ channel က information လေးတွေနဲ့ကျွန်တော် selection လေးတွေတွောင်းထားတဲ့အရာကိုကျွန်တော်တွောင်းလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ diary ဒီအလင်းရှိတဲ့နေရာလေးတွေမှာပဲကျွန်တော်ကာဗာ effect ဖြစ်သွားတာဖြစ်ပါတယ်လို့ဒါကတော့နောက်ဆုံး technique ဖြစ်တဲ့ပို့ပြီးတော့มาလဲတတီရောက်နေမြင်မြန်ဆန်ဆန်ဒီ technique ကိုလည်း โกโลได้เฉยจ้ะโจนดาเล่โหเราอยู่ต้งโลยานะผิดไปแล้วโอเคหอบพี่ถ้าสมมุติว่าทีนี้มาเราจะเผยทอดอะไรก็ต่อเทคนิคที่อันตรายผิดเดะเก๋เวดิวีดีโอนี้ก็อารมณ์ตรึกตะเก๋ก็ต้องหวนมั้ยตะเก๋ก็ไปล่ะเลตตรึกจมาแล้วเราหยุดจริงๆเออดิวีดีโอนี้ก็ใช้ได้ส่วนเราล่ะวินมาไปบาติงเกญนี่เนี่ยล่ะแชร์ไปบาไม่รู้สรเราอกุ creative learner ဆိုပြီးမှကျွန်တော် Facebook page မ er ှာကျွန်တော်ရှိတယ်ပြီးလို့ရင် YouTube မှာလည်း creative learner ဆိုပြီးကျွန်တော် page တခုထောင် nabla ပါတယ်အဲ့ဒီကနေကျွန်တော်စပြီးတော့မှာရ30 Photoshop အကောင့်အသင်တန်းလေးစလွတ်နေပြဖြစ်ပါတယ်လို့ကျွန်တော်ကတော့အားလုံးကိုဟာလာ ကျွန်တော် subscribe လုပ်ထားစေချင်တယ် YouTube မှာ subscribe လုပ်မယ် Facebook page မှာလည်း like လုပ်ထားမယ်ကျွန်တော် YouTube မှာတော့ကျွန်တော်တို့ကပုံတွေကိုဟာလာကျွန်တော်2ရက်3ရက်ဆောပြီးတော့ကျွန်တော်သင်ပေးတော့မှဖြစ်တဲ့အတွက်ကိုကအချိန်နဲ့တပြေးညီကိုကကြည့်ကျင်နေဆိုရင်တော့ YouTube မှာ subscribe လုပ်ထားဖို့လိုမှဖြစ်ပါတယ်လို့ကဲဟုတ်ပြီဒါဆိုလို့ရှိရင်အ along ကို Jesus Tin နဲ့ရက်30 Photoshop Camera သင်တန်းလေးကနေနှုတ်ဆက်ပါရစေ